mi po la lo ga ta ga ba mi mi ta ti hu do nyin su ta ka na pan bin ji ma le ni ni nya nya ma twei ka thain do ka la ta ma le a kai kai lu chai nai lu mou cha ma twei pan ja ba si mi ta ti hu do
Thank you.
1956ခုတကူးလာဇန်9ရက်1956ခုတကူးလာဇန်10ရက်နှစ်ညတိုင်တိုင်ကျုံပျော်မြို့နေတောင်ကြီးကျေးရွာမှာဓမ္မပူဇာသဘင်ပထမအကျင့်ဖြစ်မြောက်ပါအဲ့လိုပထမအကျင့်ဖြစ်မြောက်အောင်ကြိုးစားကြတော့မတ်တီအလှရှင်ကတော့ဗုဒ္ဓဘာသာသာသနာဟိတအသင်းကကြီးမှုပြီးတော့တောင်ကြီးကျေးရွာမှာရှိတဲ့ပုဂ္ဂိုလ်တွေဝိုင်းဝန်းပြီးတော့ပြုတ်လုကြတော့နိဗ္ဗာန်ရောက်ကြောင်းနိဗ္ဗာန်ရောက်ကြောင်းဆိုတော့နိဗ္ဗာန်ရောက်အောင်ပို့မဲ့တရားပေါ့နော်ကိုနာတဲ့တရားဟာဘယ်လောက်ထိစွမ်းတယ်ဆိုတာလည်းသိဖို့လိုတယ်ဟုတ်လားအလုံးပြည့်တယ်ကိုနာတဲ့တရားမှာကိုတရားကကိုကိုဘယ်လောက်စွမ်းတယ်ဆိုတာမှကိုမသိရင်မကြိုက်ဘူးဒါကြောင့်အလုံးတရားနာပြည့်တာနာထားတဲ့တရားဘယ်လောက်ထိစွမ်းထန်တယ်လို့မေးရင်မအိုမတည်နိဗ္ဗာန်တိရောက်အောင်ပို့နိုင်တဲ့စွမ်းရည်တတ္တိရှိတယ်ဆိုတော့နိဗ္ဗာန်ဒီရောက်အောင်ပို့နိုင်တဲ့စွမ်းရည်တတ္တိရှိတဲ့ပစ္စည်းဆိုတာလောကမှာဘယ်မှမရှိဘူးဘယ်မှမရှိငွေတွေသိမ်းစိန်တောင်ကြီးတွေမြားတောင်ကြီးတွေပေါက်လဲအဲ့ထဲမှာအိုနာသေးနဲ့မတွေ့ရဘူးလားအဲ့ဒါစိန်တောင်ကြီးမြားတောင်ကြီးကလည်းစိန်တောင်ကြီးမြားတောင်ကြီးပဲရှိပါတယ်သူစွမ်းရည်ရတာစိန်တောင်မြားတောင်ပဲရှိပါတယ်အဲမိုးမသေးဖြစ်တဲ့နိဗ္ဗာန်ရောက်အောင်မပို့နိုင်တော့သူစိန်တောင်မြားတောင်အာကိုနေလို့လည်းဖြစ်ပါမလားမပြေဘူးတဲ့ဒါကြောင့်ဒီနေ့တရားပွဲကျင်းပါတာဘုန်းကြီးတို့ကပထမအကျင့်လို့ကြားလိုက်တိုင်းကြားလိုက်တိုင်းဝန်နဲ့ဝန်သာဖြစ်ရတာပေါ့ဗျာဘောက်တော်ဆိုတော့နိဗ္ဗာန်အကြောင်းတရားကိုပထမအကျင့်ခုမှဖြစ်တယ်ဆိုတော့အရင်အရင်ကမနာကြတဲ့ပုဂ္ဂိုလ်တွေအတွက်တော့ဘုန်းကြီးကဝန်နဲ့တာပေါ့နှောင်းအခုငယ်ငယ်လေးစပြီးတော့အခုနာကြတဲ့ပုဂ္ဂိုလ်တွေကြတော့လေမိုးမသေးတဲ့နိဗ္ဗာန်ကိုရောက်နိုင်တဲ့အခွင့်ရတာပေါ့နော်အဲ့နဲ့ပရမအကျိမ့်မဲ့ဆိုတော့ဟိုးနှစ်ဟိုးနှစ်တွေတုန်းကဒီလူတရားမျိုးတွေတွေ့မသွားကြပြန်တော့လေတမျိုးပေါ့ဗျာအဲ့တော့ခေါင်းကြီးတရားဝဲကျင်းပါလေဆိုတာဘာတုံးလို့မင်းအလုံးပြည့်တာတရားဝဲကျင်းပါတာဟာအလုံးလူသားတွေတရားနာဖို့ပါပဲဖြည့်စမ်းမအလုံးပြည့်တာတရားဝဲကျင်းပါတာဘာတုံးတရားနာဖို့ဒီနာလူတွေအလုံးတရားနာဖို့ပဲဒီပြင်ဘာမှမပါဘူးနော်ဘာမပါဘူးတရားဝဲကျင်းပါတာဒီတရားနာဖို့ပဲဘာမှဒီပြင်သွားလို့ကောင်းမလားဝေးသလားမလူနိုင်လို့တော်ပါမလားဒါမပါဘူးတရားဝဲကျင်းပါတာတရားနာဖို့ပဲအလုံးပြည့်တဲ့ကိုဘာဖြစ်လို့တရားနာခိုင်းတရားနာဖို့လူလို့တရားနာခိုင်းအလကားဘုန်းကြီးအပြင်ပြည့်ပြည့်တဲ့ကြီးများများကြီးကြည့်ဖို့ဘူးတရားဝဲကျင်းပါတာတရားနာဖို့ဘာဖြစ်လို့တရားနာတရားနာဖို့လူလို့နာခိုင်းတာသဘောပါမလားဘာလို့နာခိုင်းတာတရားနာဖို့ကိုလူတာကျန်တာကမလူတော့ဘူးလေကျန်တာကပျော်စရာရောလူသေးလားမလူဘူးငွေရေးကြီးလေမလူတော့ဘူးခွန်ကြီးတို့မှာအဓိကကတရားနာဖို့လူနေတယ်တရားနာဖို့လူတာပဲခွန်ကြီးတို့တရားနာလာဖို့တာကြည့်မှာခင်ဗျားတို့လူကန်နေရဘလို့ရလဲဘလူကဘလောက်လူလဲအဲ့ဒါချစ်တို့အုံးလို့တယ်မထည့်အဓိကတရားနာတာကိုဒါခွန်ကြီးခုဒီရွာကိုပထမအဆုံးချိန်ရောက်လို့နော်ဘုန်းကြီးကျန်တဲ့အချိန်ကဘုန်းကြီးရောက်တယ်လည်းနည်းနည်းနောက်ကြလို့ကျန်တဲ့အချိန်ဆိုဘုန်းကြီးအကြောင်းအရာအကုန်လေ့လာပြီတရားဓမ္မအလူကံဌာနပိတ်ပလိုက်တယ်လက်မခံအလှခြင်းလဲတရား200 500အများဆုံးလက်ခံကျန်တယ်ဘောင်းလှခွင့်ရရင်တော်ပေါ့ဟာအလုံးပြည့်တဲ့မနေ့ဖြစ်တဲ့ညဘုန်းကြီးဆက်ဟောမှာဖြစ်ပါတယ်အဲ့တော့တရားနာခိုင်းတာဟာအလုံးပြည့်တဲ့ဖြစ်စမှာပူလို့အချိန်လေးလူတွေပိုးနေလို့အိမ်မှာအလကားမနေခြင်းလို့လာတာလားလူလို့နာခိုင်းတာအလုံးပြည့်တဲ့ဗမာလူပြောမယ်ငိုနေရတာဘာလူလို့တရားလူလို့ငိုနေရတာအဲ့ဒီမျက်ရည်မသိနေတာအဲ့ဒီတရားလူနေတာသဘောပါလားဖြည့်စမ်းမှာတရားနာခိုင်းနေဆိုတာဘာလူလို့တရားလူလို့နာခိုင်းတာမလွန်ချုပ်ကဘာမှပလင်ပေါ်တက်နေလကလှုပ်ရှုပ်တာကြီးသဘောပါမလားအလုံးပြည့်တဲ့ပထမအကျိမ်မလို့ပြောတာပါတရားနာခိုင်းတာဘာလူလို့ကဲအလုံးဖြည့်စမ်းငိုနေရတာကွာအိုနေရတာရောနာနေရတာရောသင်နေရတာရောကဲဒါဆိုတရားနာလိုက်ရင်ဒါတွေလွတ်ပြီပေါ့အဲ့ဒါတည်ကျင်တာတရားဟာလူလို့နာခိုင်းတာမအားသေးလို့ဝေးသေးလို့ဆိုဟာလူလို့နာခိုင်းတာမအားတာတွေပြောမနေနဲ့သဘောပါလားအဲ့ဒါကြောင့်အလုံးဒီနေ့တောင်ကြီးကျုံမြုံမြို့နယ်တက္ကသကမတွေဘုန်းကြီးဝါကမဘုန်းကြီးစတဲ့ကပြောလိုက်ပြီတရားပွဲကျင်းပါတာဘာနာဖို့တို့ဘာလို့တရားနာခိုင်းတာတရားလူလူအဲ့ဒါကိုသိအောင်လို့ငိုနေရတာအိုနေရတာသင်နေရတာဒါပေမဲ့မိုးခြင်းမနာခြင်းမသိခြင်းဒါပဲလေသဘောကြမလား
เออหาโอ้ดกาดกมะริยะดีเตยดีกรรมธรรมเนี่ยโหว่างวยอ่ะบาเปิ้ลโหลเอ้อล่ะดิบ่รู้จักบาเลยเตยหน่าจาจังอ่ะบ่งี้อะเต็นนี่แหละกูเตชาเปล่าบาเลยเตยหันบ่อ่ะเตยหน่าโหเว้ยเออบาเปิ้ลเตยหน่าใครหน่าโหงี้อะชินเลยเตยหน่าใครหน่าเตยหลูเลยงูเนี่ยหน่าเตยหน่าหลูโหลเตยหน่าไม่ติหลูเลยอเมอเมเตซวาบีตะมี้เปล่าโหลอ่ะไอ้ตะมี้บาบาหลูเนี่ยเลย ตมี้เอตมี้เตยินเตอเมราเตยินเนี่ยตมี้ยินตูซอတော့งาตมี้เลเตซวาบิอเมเบลูผีอ่ะบ่มรู้ไอ้นี่บ่ผีไหนเนี่ยอเมียบาโลนี่เลยบาโลหลู่ดารู้มะนาโลตบ้อบาล่ะพ่อนี่ญัญญาฮ้อบ่แม้อารมณ์ปิตะปี้ตัวอย่างอารมณ์ปิตะผะล่ะเตย่านาดางารู้เบลูใส่ชั้นตาอะดิเตกานี้ตองเบลูใส่ชั้นเนี่ยโหเบ้บวะก้องหยาหยอดตาเตย่าจองสอขะมะรู้ตีตัวเลยจุบย้อเสียตบ้อบาล่ะ ดาบ่าวนี่มะเน่เพียงก็เสร็จห่อมามุโลบานาซีจินน่ะดาเวเตย่านายจินน่ะครับเค้าเนี่ยรู้อลูฤทธิ์เสร็จแล้วมะเนอูเมยแล้วมะเนอูยาดาฤทธิ์บ่ยาดาจะจุ้งน่ะบ่ใส่อธิกเตย่านาครับตบ้อบาล่ะถ้าอย่างธรรมสรีทุกขวันทุกขวันชันตาโหสงสวนให้ต่อธรรมเตย่าดอฤทธิ์ตุนาถ้าจูซาฤทธิ์น่ะจะกုံတော့สรีสรียากองสวมะตวยจิ่นจันจูกุอาทุฏโตมุนัยจะบาสีกုံตรี กาลုံးပြေတကုဘာနာနေတော့စိတ်ချမ်းသာတယ်မဟုတ်လားဘာမီးမလာလားဂုလို့အတန်ကြားရရင်ဂျင်းနေကြဒါတွေဘာမှပူနဲ့အာယုံတိတ်တိတ်နာနော်ဘုန်းကြီးအတန်ကြားနေရင်ဂျင်းနေတယ်မဟုတ်လားဒါတွေဒီပြင်ဘာမှမဂျင်းနေဘုန်းကြီးဆက်ဟောတော့မှာနော်ကဲအာလုံးပြေတဖြေလိုက်တရားနာခိုင်းတာဘာလို့လို့ငူနေရတာပူနေရတာသေနေရတာ ကိုယ်တိုင်တရားတွေလဲကိုယ်တိုင်တရားနို့လို့သူများသေးလို့ငိုရတာလဲကိုယ်တိုင်တရားလို့လို့ပဲဟုတ်ဘူးလားပရဟံဇာရီခင်ဗျာအိန်တော်ရဲ့သားတွေပြူပြီးတော့သားသေးလို့ဆိုယူချသွားတာအဲ့ဒါဘာလို့လို့တရားလဲမနာသေးဘူးလीမြတ်စွာဘုရားနဲ့တွေ့သွားတော့ခြေသမီးတဲ့ခြေသမီးမှာငိုနေရတာတရားလို့လို့တဲ့ခြေသမီးဒီငိုခဲ့ရတဲ့မျက်ရည်ချင်းဟိုကတမုဒ္ဒရာကိုလှန့်ကြည့်တယ်တမုဒ္ဒရာမြစ်ပေါ့ မြည်ရည်နဲ့မြည်ရည်လို့ဘုန်းကြီးတရားတပုတ်ခေါ်ဦးတယ်မြည်ရည်နဲ့မြည်ရည်တယ်အလုံးမြည်တာရည်ရဘယ်နှရည်တော့ဗားတယ်မြည်ရည်ရဲ့မြည်ရည်ဆိုတာဟိုဝေးကြီးမှာမြည်ရည်ဆိုတာကိုမျက်လုံးထဲမှာအဲ့ဒါအလုံးမြည်တာတရားလေးကိုခဏဖယ်လိုက်ဘာတရားမှနှလုံးမသွင်းတဲ့ဘာကြီးကများတဲ့ထင်တော့တရားမတရားနဲ့မပြောနဲ့လीမျက်လုံးမြင်တာနဲ့ပြောမြည်ရမများကြီးတကယ်များတို့မြည်ရဘယ်လောက်များလို့တော့ တရားမသိသေးရင်မသိသလိုဖြစ်ရောမဖြစ်နဲ့သဘောပါလားတကယ်တော့မတို့ပတ်ဝန်းကျင်ခင်ဗျားတို့အတ္တလန်တိတ်သမုဒ္ဒရာအေယာဝရီမြေကြီးသွားကြည့်မယ်ဆိုဟောကွာရေရီရအများကြီးပါကွာငမ်းမြေရတဲ့အတောင်ကဘယ်သူပြောလို့အဲခင်ဗျားတို့ဒီကြရောပြောလိုက်တဲ့ကြောက်ကသိတယ်နော်ရောပြောတတ်တာပဲတောင်းကြီးကြွေရလို့ခင်ဗျားတို့ဒီလောက်တရားသိဟိုလုံးစရာတောင်မလိုတော့ကြည့်လေအားလုံးပြေတဲ့ဟာဒီအေယာဝရီမြေဘေးကိုသွားကြည
ทำไมลูกตีล่ะมาตีกูพ่อหนี้ไม่ลูกไล่เดียวพี่ไล่ได้จะว่าตีดิเขมรู้ละเอารอดตีทายเลยพ่อหนี้ฮอริบกูรีเนี่ยยิ่งจับบุมชีโร่ตุรุตีสิบลาวเบย์ยีรีเชนเนี่ยเดือดท้าวเรื่องมีเอียวเรื่องมีบ่มาบีรีลงยีรีล้วนตัวไปเลยดิงั้นมีเราดมมีอะไรบ้างบุมตีทายเลยแต่เกี่ยอะไรมาเลยทำไมลูกตีเรื่องลูกชีล่ะมีชีบุบ้างอะไรมีอะไรเดียวมาลู มีเรื่องมีอะไรกว่ามีเรื่องใช่ได้มีอะไรวะฮะโอ้ทีมยี่มีอะไรฮะงาอีมีอะไรล่ะมีอะไรเอลูกบอกเลยตอนนั้นก็เด็กมาเรียนอยู่เด็กมาเรียนอยู่แต่พวกนี้สิโรยงงยิ่งมาบอกกูเชื่อเนี่ยเลยไปใจมาสุนอที่จะกับพี่เอ็มมีอะไรกว่าไม่มีอะไรขนาดจะบิดว่าได้พี่เอ็มมาไปพวกมีส่วนไปยังก็ยันต์พี่เอ็มเลยแต่ละยันต์เราอีเนี่ยเขาเลยได้ ยังน้อยนะจุดดูว่าบัวอะไรมึงงูแก่อะไรบัวไปมาเว็บชิดดูว่าอะไรตุ้มยาตาลูกงูแก่อะไรนี่เจ็บชิดดูว่าอะไรชิลล์น้องจ้องบัวไปไกลดูลูกก็ย่อก็ย่อตุ้มงูแก่อะไรนี่ไอ้บัวอะไรอะไรเว้ยอารมณ์ดีอันนั้นไปแต่บัวอะไรเลยยืดเว้นเห็นแล้วมายืดเว้นเห็นแล้วมายืดเว้นเห็นเนี่ยบัวมาเลยมึงงูแก่อะไรบัวใหญ่ลูกไอ้เราไม่ยืดเลยถ้าสูไม่ยืดเต็มบุลูมีไอ้เราไม่ยืดเต็มบุมาละไม่ยืดเต็มบุลูไม่เอา ยาวจ้าจ้าเลยไม่มาติงลูกไม่มาอ่างเงินลูกจ้าเลยไม่ยาวจ้าติงลูกไม่ยาวแต่เกติงบีมากูนานนี่เลย
Tapi apa mana? Guna ni dia tiada mian itu, tiada apa. Elau suruh benar. Tiada luar itu, era biasa. Mian itu tiada apa, tiada apa. Elau cium mian itu, mian gua bahama buat zaman ni, mian ngasih, mian mabu bahan ni gua ngah, lupa bahan, ngah biasa debat. Amat tu mian itu ini mian ini dah. Elau tu cium mian itu, yang aku melayan. Tapi apa dah nasi lau bay aku lu yang. Jangan umat kangkau umat minyak dua dua biar minyak minyak dua dua biar minyak lepas dua yang dua biar minyak. Eh lo alam biasa ye. Ujung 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 tinggi mana? Tapi kau mian lo ujung ujung mesti tinggi ni ulah. Tinggi yang bahalu tu lo. Tapi yang lo yang bahana ya bro. Kau mian lo cina bro. Naukar dekat orang mario tu boh bah bro. Wagama bunyi tu boli lo nenep jauh mana? Bunyi tu boh dia bahalu susu. Kemarau apa puru zin itu juga dia. Lurai lurai na chong kau na lurai cai. Nada mana nweng coba na chong kau yang cai. Tapi mereka wakam apa bumi malai me. Tiang sura na chong kau na ubiora mau. Tapi yang bau dia kodrung me. Tiang sura na lema kau na. Na chong kau yang dia mau. Ada bumi di na chong kau koma mau. Na le awal kodrung. Kemarin orang nak tangkau jenuh lalala, nak lejar jenuh lalala. Tapi bunyi apa luar malam? Hau dah boh, kau nama leh dah, nak leh tuan entah yang beli. Nara nak tangkau kau nama, bapa mana di lain mana lelup? Kau mian ni pernah nyawu, cikang leh dia tempat berapa lelup? Mai, sampai mana? Tapi apa jaya jaya? Biang biang mati yang boleh cium barang kemarin orang nak tangkau jenuh lalala, nak lejar jenuh lalala. Tapi bunyi apa luar malam? Hau dah boh, kau nama leh dah, nak leh tuan entah yang beli. Nara nak tangkau kau nama, bapa mana di lain mana lelup? Kau mian ni pernah nyawu, cikang leh Chandan lulu belau tulai ada lulu lom ni zaman lulu alam biasa, mana lah? Pecah zaman ini tulai jiran dua dua kaujar, kemian lulu abian bi la kau ni dalam daya lulu lah. Era lara lulu ale lebih orang lain najaba. Kau bebo ya ada jizu jangan bau. Kau bebo maya lulu jeng kemian lulu. Iman najis yang dah nengok tu milih me. Kau ni ya kau ni abshaw mahogel. Abshaw mahogel. Tim lagi mana? Seigu mukamu bayu lulu. Dua, tadi saya miro luri nen ni lu, dekah i dekah mai dia nara nara ku nara ku wanda, ai dia hokera, si zambare lu, ku malara lu balu mion ni maro, era ai dia ro dah piokera ba, ku malu elu tu yara, coba kamyaru luri lu show home punyi tenala, mesti dia home. Nenu le amang eh umi halu le tu wanda mama ku kuah me adi u madi dia orang mana ke alon cina pula. Tapi yang guna kat dia lebih jodoh mana baru nara baru wanda. Eh le dua mian nara wanda lu, dua mian malara wane lu, bahalu bahalu. Ku nara, ku nabi awu nala iba. Ero dua mian nalu, hei gua dua dong ni mah hei le dia ni nala jara le kau ni dah kuah mana. Kecuali jadi lalu ada dua malu sehingga kaum muncul. Ha, bahaya ni orang era. Dan mengelar orang lu kungui mion ni ada buku. Ada China pula. Aku cekam biar orang nale jawa lah. Kamiaru biar ada dorok kita. Era yang aku kungui biar ada biar biar zaman dia buat cemba lah bahan buku. Entuh la jadi ni dua korang le bahan jadi ni. Era kamiaru dengan le malara ni angin ni kunara. Wanda. Dunia narau wanda lule, macam siapa? Dunia malara wane ni lulu, macam siapa? Yang suah bayang ngayau ni kuat. Tengah lihat dia ubeli, terjemah ni alam ini oh kuat, pelakon. Eh ni nale dah mah alam je dah. Loka itu macam zaman, no? Alam cina jap. Siapa siapa mana? Cina mah bana bu, bahlu lulu bana kainan. Mujha yara, Ujha yara, Matabhi yara. Dira matale deya nalu, Ngoni yara luo. Tanya brazari, amli, Nguyen, nguyen, say matenai no, Shudwa. Era bhalu lulu. Now jara bhaya ne, Dira bhaya ga bhaho lai de. Deya ha bhalu ho ra. Lulu bhaya, Alo mi dam ya swa bhaya, Ajaum masih biang dalam biang mulai, lulu tuh korai dah,
ခေါ်လဲပြီးတော့ဗရာဇာတွေဘာလို့မြည်ရီတိမ့်နာပဲ။အိုဇန်နာဇန်တိမ့်သွားတာ။ဒါကြောင့်မိမမြည်ရီယောက်ျားမိမတွေတိတ်အာကိုမလဲ။ဦးငါတို့ယောက်ျားရှိတာပဲ။ငါသားကဆရာဝန်ကြီးပါ။မြည်ရီတိမ့်နိုင်သလား။တိတ်အထင်မကြီးလိုက်နဲ့လေအဲ့လောက်ထိ။ဟုတ်ဘူးလား။အေးအာလုံးတရားနာပြည့်တတ်က9000နံကိုအများဆုံးထင်1000နံပဲရတော့မလို့။ဒီပြင်ဥစ္စာတွေအထင်ကြီးရင်တကယ်အရေးကြီးတဲ့တရားလွတ်သွားမယ်နဲ့လို့။ဘာမှအထင်ကြီးစရာမရှိဘူးအာကိုးစရာပိစုတ်ပံတန်တရာမျက်ရည်ဆက်သိမ့်အောင်အာကိုးရမှာကတရားပဲရှိတယ်အခုတရားနာနေတယ်ဆိုတာအာကိုးရဓမ္မပူဇာဆိုတာသိလားဓမ္မဆိုတာတရားပူဇာဆိုတာပူဇော်တာတရားနာနေတာဓမ္မပူဇာပဲဟိုးငွေမလားတဲ့ငွေပြောတာဘူးအဲ့ဒါတွေကလူတွေကလွဲလွဲနေဓမ္မဆိုတာတရားလीပူဇာဆိုတာတရားကိုပူဇော်နေတာနားနေတာလीအဲ့ဒါခမည်းတော်ကဓာတ်ရက်ကောင်းတာဘာရှိသေးလဲအဲ့ဒါနားမလဲတော့သူကဓမ္မပူဇာဘယ်လောက်ထူလိုက်တာဆိုခမည်းနာမမနာဘဲနဲ့ဘယ်ဓမ္မပူဇာထူတာတော့အဲ့တော့ဓာလီတွေကလည်းအလုံးပြေတာဝါကမဘုံကြီးကဓာလီတွေပြောနေတာမလို့အဲ့လိုပြောတယ်လားလိုအပ်လို့ပြောတာမှန်ကောမှန်ရဲ့လားအဲ့ကိုမြင့်တို့ဂျင်းနဲ့လားဒါခမည်းကကုနာလိုကိုမြင့်ဆိုလိုပါတိပြင်းလိုတော့ဂျုံလည်းမသိဘူးခုမှသိတာပါအဲ့တော့အားလုံးနားလေရမှာဖြည့်စမ်းမှာသူများမလာလို့မျောနေတာလဲမကောင်းဘူးလာလို့ကိုမနာပဲနဲ့ပြောနေတာလဲအလကားအဲ့တော့အားလုံးပြည်သက်ဖြည့်စမ်းဘ ᱹ နာတာဘ ᱹ ဝန်းတာခုတ်ကဟုတ်ရဲ့လားဒါပဲအဲ့တော့ဘာဖြစ်လို့ဝန်းတာတော့ဆိုတော့ဘာဖြစ်လို့ဝန်းတာငါသိလားကိုနာတဲ့တရားကကိုမျက်ရည်ကိုဟောအဲ့ဒါကြောင့်ဝန်းတာမှာလीတော်ကြခင်ဗျားတို့ရှုပ်သွားမယ်ကိုနာတာကိုဝန်းတာဆိုတော့ကိုနာတဲ့တရားကကိုအပယ်လေးပါကိုတိမ့်ပေးလိမ့်လေကိုအပယ်တကားကိုကိုတရားကပိတ်ပေးမှာအဘေဆိုတာကလူပြေကပိတ်ရတာမဟုတ်ဆရာတော်ကြီးလည်းဟောတယ်ဆရာတော်ကြီးလည်းဟောကြပါတယ်အဘေဆိုတာလူပြေကပိတ်ရတာဘာနဲ့ပိတ်ရတာတရားနဲ့ပိတ်ရတာအလုံးမြေတဲ့ဒီထဲမှာအယူသမားလည်းပါမယ်အမှုသမားလည်းပါနေအသက်သမားတွေလည်းပါမယ်အဲ့တော့တရားမနာဘဲနေလို့ရှိရင်အဘေတကားကပွင့်တယ်မူးခြင်းလောင်မူတရားနာလိုက်တော့အဲ့ဒီတရားကသူ့အမှုသမားကိုအဘေမသွားအောင်သူ့နာတဲ့တရားကသူ့ကိုပိတ်ပေးပါပဲအဲ့တော့မူးလေတရားနာမူးနာအဘေသွားပါလေနာလိုက်တော့ဒီတရားကအမှုသမားကိုအပယ်မကြဘူးတရားအပယ်ပိတ်ပြီကဲဒီဒီနေ့ဝါကမဘုံကြီးကူပြောနေတာလေဟာအလုံးပြေတာမလို့ဘူးလားလို့လားရှင်းမလားဒါပေမဲ့ပြန်ပြေစားမှာတရားဆိုတာနားထောင်ကောင်းယုံတလားတရားလားနားလေသွားမှာတရားလားခမရတို့တန်တရာရှိတာနားမလေခဲ့လို့ဒါပြောဘုံကြီးဒီနေ့ပထမညမှာဖွင့်ပြောလိုက်တာဒီခမရတို့ဘာဟာအဓိကဆိုတာသိကြပါလားကဲပြောကြကြမအောင်ဘာနာဘုရားတိကအဲ့ဒါတကယ်လက်ထဲငွေပါတာမပါတာတွေ့အောင်မလားတွေ့မနေနဲ့ခင်ဗျားတို့ကြောင်းမရှိလို့လားလူခန္ဓာလည်းမဟုတ်ဘူးအဲ့တော့ဘလို့လူရဘလို့ကနဲတယ်လုံးမနေအဲ့ဒီစကားတွေပါတာကမကောင်းတာအဲ့ဒါပကာသနာမလို့သူနဲတယ်များတယ်ပြောတာဒါပကာသနာပါလာလို့ငါလူရာများတယ်ဒါသူပကာသနာပါတယ်ဘာမှမပါပါတရားနာဘုရားတိကဂျင်းနဲ့ဓမ္မပူဇာဆိုတော့သိပါလားဓမ္မပူဇာဆိုတာဘာနာတာတော့အဲ့ဒါမြတ်စွာဘုရားညီတော်အနန္ဒာပြိဋိဘံမြတ်စွာဘုရားပြိဋိဘံပြုကြတယ်ညီတော်အနန္ဒာဟာတဲ့ပူဇော်ပွဲကြီးမှာတော်တော်လူတွေများတယ်ဗမာလူပြောရင်အများကြီးရတယ်ပေါ့ဗျာမြတ်စွာဘုရားမင်းဘာတွေအံ့ဩတာဟာဒီလောက်ပွဲဒီလောက်လူများတဲ့ပွဲနတ်တွေရောဒီလောက်များတာအခန်းကြုံဘူးတဲ့မကြုံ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 ဘူးများတာများတာกว่าတဲ့အဲ့ဒါမြတ်တယ်ကောများတိုင်းမြတ်တယ်ထင်သလားတဲ့ဟောများတိုင်းမမြတ်ဘူးနော်လူရာများတယ်မြတ်တယ်ထင်လားမမြတ်ဘူးများတယ်မြတ်တယ်မြတ်ခင်ဗျာဒီဘောလုံးပွဲတွေဒီပြင်ပွဲတွေဘာပွဲတွေညာပွဲတွေများနေတာပဲများတယ်မြတ်တယ်လားမမြတ်ဘူးများပြီးယုံညံ့တာတပုံကြီးအဲများတယ်မမြတ်ဘူးအာနန္ဒာမင်းဘာတွေမင်းအံ့ဩနေတာဟာဒီလောက်များတဲ့နတ်တွေမမြင်ဘူးဘူးများတာများတာပဲกว่าတဲ့မင်းဘာတွေလူလူခေတ်စကားနဲ့ပြောရင်ငွေတွေဘလောက်ရရတဲ့ပရမယပူဇာယအမျက်ဆုံးပူဇော်ခြင်းငါဟောချမ်းအပ်သောတရားကိုနာပြီးတော့လောဘဒေါသငြိမ့်နေတာမှမြတ်တာกว่าလေဟောဒီအလုံးဖြေစမ်းအခုဘာနာနေကြလဲလောဘဒေါသဖြစ်နေသလားငြိမ့်နေတာကဲတဲ့မြတ်တာဘာရှိသေးတုန်းကကိုမြင့်ကျင့်တ်ပါနောက်ကနားလဲကြလားအခုခင်ဗျားတို့ဘာနာနေတုန်းနာတဲ့အချိန်မှာလောဘဒေါသဖြစ်နေသလားငြိမ့်နေတာကဲဘောလုံးမွေးကြည့်နေတော့လောဘဒေါသကိုရီးယားကကြည့်တော့လောဘဒေါသစည်းရောက်နေတော့လောဘဒေါသအဲလောဘဒေါသဖြစ်မှာတော့ဘာလုပ်တော့မှာတော့ဂျင်းနပ်ပါ
စိတ်ကိုဝင်စားရလားခမားတို့အကြောင်းကိုပြောနေတာလေဒါကြောင့်ဓမ္မစရိဒုက္ခဝံချမ်းသာကိုဆောင်စွားနိုင်သောဓမ္မတရားတော်ရဲ့သုဏထကြိုးစား၍နာကြကုန်လော့စရိစရိယာကောင်းစွာမသွေခြင်းကြံကြိုးကုအားထုတ်တော်မူနိုင်ကြပါစေကုန်သတည်း gain ဝါကမဘုန်းကြီးဒီနေ့ပဏာမပြောလိုက်တဲ့စကားလေးရောသဘောကျလားမနေ့ဖြင့်ဘာနာကြအောင်မလို့ဘာဖြစ်လို့လို့ဟုတ်ပြီခင်ဗျားတို့လိုတာသိတော့ဘုန်းကြီးလားအားဝေးတယ်မလုံလိုက်နဲ့အိုးတို့ချူကစကားလှုပ်ကနေတော့နင်ဘုန်းကြီးကဒူထုံးကြီးနဲ့ဒူသွားအားပေးဦးမှာလို့ဟော तू မလိုက်မဲ့ကိုကငိုးနေရတော့မလို့လှုပ်ပုံနေပြောပါလေကိုလိုတာမသိလိုက်တော့ဘူးအဲ့ဒါတချို့ဘလောက်ထိမသိအောင်ဆိုရင်တန်ဃာတော်မြတ်ဒီဟိုစာသင်ဆွမ်းငံကြွတာတောင်မှအေးတဲ့ဆင်းရပါလေတဲ့ဆွမ်းလေးကောင်းကောင်းလောင်းလိုက်ပါသင်္ကန်းလေးလည်းစုပ်လို့တနာပါတယ်လှူလိုက်ပါဆိုတော့ခက်တယ်နော်အဲ့တော့ဗမာပြည်မှာအဲ့ဒီလိုနားလည်မှုလွဲနေတာတွေကပြောရရင်တော့ဒါနပြုတဲ့အလှူတွေမှာကြည့်လဲနားလည်မှုတွေကရှင်ပြုတာ3,500ကုန်တယ်ဗျ။အဲဘာကြောင့်ကုန်တော့ကျုံမပြောတတ်ဘူး။ပရိခေယနဲ့ကိုဒေသခံတန်ခါ၅တန်ခါလေးလှူတာ3,400ကုန်တယ်ဆိုတော့အဲ့ဒါဘာတော့ကျုံမပြောတတ်တော့ဘူး။အဲ့တော့ဗမာပြည်မှာပြင်စရာတွေကတပုံကြီးရှိ။အဲ့တော့လူဆိုတာပြင်ပေးမှဖြစ်။ဒါပေမဲ့အားလုံးပြည်သက်ကိုဘာကမှဘုံရင်ပြောပြမယ်နော်။ဟောရီရိယနာပြေတာကောဟောရီအကျိုးတော်ဆောင်တွေကောဟောရီတကာတော်မတွေကောဝါခမဘုံကြီးကောတတန်တရာလုံးကလေမပြောက်နိုင်တဲ့ယောဂခင်ဗျားတို့မှာရှိတယ်ဟိုဘက်တုန်းကလည်းအဲယောဂမပြောက်ဘူးအခုလည်းမပြောက်ဘူးအဲ့ဒီယောဂဘာတုံးဆိုရင်မှတ်တာကြိုပြောမယ်နော်ကိုမှန်နေထင်းနေတာယောဂပဲအလုံးပြေတာကိုယောဂကိုတိလိုက်လားဘာတဲ့တော့ကိုအဲ့ဒါယောဂပဲဘာပဲလုပ်လို့ကိုမှန်နေထင်းနေတာကျုပ်လည်းပဲဓမ္မကတိကာကြီးတပါးဆိုပြီးတော့ကိုလုပ်တာတွေကိုမှန်နေထင်းနေတာကျုပ်ကလည်းယောဂမပြောက်သေးဘူးကျုပ်မှမပြောက်တော့ခမားတို့ကတော့ပူဆိုးကုန်တော့ပေါ့အဲ့တော့အာလုံးပြေတာမှတ်ဆန်းမှာအာလုံးပြေတာတိမှဖြစ်မှာတော့တတန်တရာတုံးကလည်းယနေ့အထိမပြောက်နိုင်တဲ့ယောဂဘာယောဂကိုကဲဟောဒီတောင်ကြီးကြွမှာဗျာတရားမနာတဲ့လူတွေရှိတာပေါ့ဒီကလာခေါ်တာတောင်အဝေးကြီးကလာနာတာပဲအခုတောင်ကြီးကလာမနာဘူးအဲ့မနာတဲ့လူသွားမေးကြာငါမှားတယ်လို့ပြောရင်ကျုပ်ကဘလို့ပြောပြောဒါပေမဲ့ကိုတော့ထက်တာဟာဖြစ်လို့မနာသည်ဘူးအောင်မဲလာခေါ်ရတဲ့လူပဲအောင်မဲအောက်သက်သက်ဒီကပဲမင်္ဂလာတောင်လာခေါ်တာကြာတာပဲတော်တော့ခက်နေအားလုံးပြည်အဲ့ဒါလဲသူကသူကတော့အမှန်ပဲအမခက်ပြုံးမြုံးပဲဒီလူတွေပဲအလုတ်အားနေသလိုလိုခက်လိုက်တဲ့ပြည်ချင်းနဲ့မပြောပါနဲ့အဲ့မူးနေတဲ့လူကလည်းခင်ဗျတောက်တာဟာမကောင်းဘူးမကောင်းမဲ့သွားမေးကြည့်ဦးသူကဖျားတဆူပဲမင်းရောက်ကြတော့မှာပေါ့ကတစ်ခွက်တော့တော့မင်းအထက်ရောက်တယ်ကွာအမေအရဲ့သမားတရားလဲအတော်ဆိုးဘူးသဘောပါလားအဲ့တော့အားလုံးပြည်သားမှန်းသမ်းမှာအယသမားရဲ့ဘာရဲ့ကျုပ်မပြောပါဘူးခင်ဗျားတို့မှာဂုထီမပြောက်နိုင်တဲ့ယောဂသိပြီမဟုတ်လားဘာယောဂအဲ့ဒီယောဂပြောက်အောင်မြင်မြင်လို့ဂောပကလည်းကိုမှန်နေတယ်တော့ဖုံးကြီးရောအကိုကိုမှန်မှန်တော့ကျုပ်လည်းမပြောတတ်ဘူးမှန်နေထင်တာတော့သိကြတော့မှန်တာတော့မဟုတ်ဘူးဒါနဲ့မှန်နေတော့ထင်နေတာပဲကျုပ်လည်းကျုပ်လားမေးကျုပ်ကတော့မှန်နေပဲအဲ့ဒါမှန်တာမမှန်တော့ကျုပ်လည်းမပြောတတ်ဘူးအမှန်နဲ့တော့ထင်တော့မယ်ဟိုဘက်တုန်းကလည်းမှန်နဲ့ထင်သေးတာတကယ်လို့မှန်ရင်နိဗ္ဗာန်ရောက်မှာပေါ့မှန်ရင်မှန်နဲ့ထင်လို့မရောက်တော့ဘယ်ရောက်လဲမရောက်လည်းရောက်တာပြောအောင်လေဟောရောက်တာတော့ကြုံမိမဲ့ဖြစ်နိဗ္ဗာန်မရောက်တဲ့လူဘယ်ရောက်တော့ဟောကြုံမိမဲ့ဖြစ်တောင်ကြီးကြီးရွာမှာတုတ်တံမရှိဘူးလားအဲ့ဒီဒါရောက်ပြီးမှတ်ကြတော့ကျင်းနဲ့လားမှန်ကောမှန်ရဲ့လားမှန်တဲ့လူကနိဗ္ဗာန်ရောက်တယ်လीမှန်တယ်ထင်တဲ့လူကသုတ်တံမဲ့ရောက်တယ်ကျွတ်တို့မှာသုတ်တံမရောက်တဲ့ဘဝရယ်ဘယ်မှာရှိရှိဘူးတိရစ္ဆာန်တော့ကလည်းလူပါဇက်ကသုတ်တံလीဒီပါဇက်တွေကခွေးလည်းမခံနိုင်ဘူးနွားလည်းမခံနိုင်ဘူးငါးလည်းမခံနိုင်ဘူးဟောဒီသုတ်တံပူဆိုးတယ်ဟိုလူသုတ်တံကလူတွေမြုပ်တာခမားတို့ပါဇက်သုတ်တံကတော့အတော်ဆိုးပါတယ်ဘာကောင်မှမကံဘူးရေတဲ့ကတိကသာငုံနေတဲ့ငါလည်းမခံနိုင်ဘူးဟင်
ဟိုမြေကြီးတဲ့နေတဲ့အကောင်လည်းမခံနိုင်ဘူးအဲ့တော့ခင်ဗျားတို့သုတ်တန်ဟာမသိရင်တော့အဲတချို့အမျိုးသမီးလေးတွေတချို့အမျိုးသားတွေကတော့ဟာဒီကလေးမလေးနှခမ်းလေးအတော်လားအဲသုတ်တန်မင်းသွားလုံမနေနဲ့အဲ့ဒီပါဇက်သုတ်တန်အတော်ဆိုးတာနေ့တိုင်းသွားတိုက်နေရတာသုတ်တန်အနက်နေထောင်းထောင်းထားတကယ်တော့မရီကူပြောတာဟာမှန်မလားမှန်ပါဗျာညာတို့ကြောက်စရာတိတ်ကောင်းအဲ့ဒါတွေခင်ဗျားတို့နားမလဲဘူးဟင်မင်းကြတာဘလို့ဝသားစားကောင်းနေတာပြောနေတာကိုသားကိုသမီးလေးကိုသားလေးတတ်စားရှိသမှာမတတ်ပါနဲ့ကိုသားလေးကိုအဲတနေ့ရပဲခေါ်သွားကြမှာဘူးတညတောင်မခွဲကြဘူးခုတော့တိရိစ္ဆာန်ကြီးရဲ့ဆက်ဆက်သကောဝိုင်းမှာကောင်းတော့ကောဝသားအစီလေးဟိုမှာပြန်ကြည့်စမ်းမအောင်ဘလို့သေးခဲ့ရတီလာဆိုတာကိုချင်းစာရတယ်ဗုဒ္ဓံကိုသမီးဓမ္မံမစုံပါနာဆိုဒီလိုဖျားရှိဩနေလို့မရဘူးတီလာဆိုတာဗာချင်းစာအလှတကာကိုနဲ့ကကိုချင်းမစားဘူးအတူတို့အလှကတဲ့ဝက်သားမှကျွေးတာတဲ့အယောမပါဘူးတဲ့အလှတကာအဲ့ဒါဘေးကလူကလည်းဘာပြောလို့ရှင်တို့လူကတော့မိုက်ပါတယ်တဲ့ဘယ်အလှနဲ့မှမတူဘူးဟုတ်ပါတယ်ခင်ဗျားတို့ကငတ်ကြီးကြနေတာကိုမပြောရဘူးလားပြောရသလားငတ်ကြီးကြတဲ့လူလည်းမြောက်တာပဲအလှတကာလည်းအယူးမို့လို့သူကလည်းပဲကြွားနေတာပဲအဲ့တော့ဒါတွေကပြောသင့်မလားပြောသင့်လားတကာကြီးတွေကျင်းနေပါလားခင်ဗျားတို့ကအလှတွေကဘုန်းကြီးကအလှတွေကြွတော့အလှဘဝနေရစားပါပါတော့တိနေအခုနကကြုံပြောတာအဲ့ဒါပဲဟမ်အလှကဘယ်လောက်ကုန်လို့သိန်း300ကုန်နေဆင်းနဲ့လှဲ့တာကျုပ်ကစဉ်းစားပါလေဟိုပရဟိတဗုဒ္ဓကဘာပရဟိတအသင်းကိုဘယ်လောက်လှူတယ်ကုန်တာကျုပ်မပြောပါဘူးခုအဲ့ဒါမပါအာဆိုင်းကဘယ်လောက်အဆူတော့တတ်တန့်ခါတာဘယ်လောက်ဘေးဒီလိုမင်းသမီးအထူးခါတာဘလူဆိုင်ရနာမည်ကြီးဆုံးကသိန်းကဘလောက်ပရိခယာကြတော့ခါရီတပိတ်ကပိုက်လို့မရဘူးဘယ်ကမြေအိုးထည့်ထားမှာလဲအဲ့တော့ယူတာမလူနိုင်မလူနဲ့လေလာကြုံလုပ်ပေးမယ်ငပြောဘွဲကငပြောပြီးကစားလို့မရဘူးယင်ပြည့်သေးမှာနတ်ဘွဲကတော့မလုံနဲ့ဂိုင်းမှာကြောက်ပြီအဲ့တော့လူတွေလွဲတာအဲ့ဒီကစားတာအဲ့တော့ဘာပြောလို့မင်းတို့လူကလည်းတင်းများလိုက်တော့သိန်း900ကျုပ်ကမေးကြီးတန်ခါဘယ်တော့ပါမလဲလူဒေသခံပေါ့ဗျာဒီလိုဒေသခေါ်စကံဘယ်နှပါအောင်10ပါတပါဘယ်လောက်တထောင်3,500နော်အဲ့တော့အဲ့ဒါပဲကျုပ်တတဝါတွေသိကျင်နေသေးတယ်အဲ့တော့ဘုန်းကြီးကယေဘလင်မောတက်တရားဟောတော့ဟိုကဆိုင်ကအုံတိုင်းနဲ့တက်တာတွေခောက်ပြန်ကြတော့ဘုန်းကြီးကပြန်မွန်အင်းကိုသိန်းတို့ကိုတောင်းတို့ကတော့ပြန်ညာဖိုးထောင်တို့ကတော့ပရိတ်ယူအောင်ပါအဲ့ဒါပါပဲအကုန်လုံးလုံးအချက်ကွဲတာပါပဲဗျအဲ့တော့တောင်းကြီးလဲနောင်လာမဲ့မျိုးဆက်တစ်တို့ရေဖိုးထောင်တို့တော့မမေ့ပါနဲ့ဟိုးအဲ့ဒါလဲမှားခဲ့အောင်ပဲဝါကမဘုရားဆရာတော်တန်ခါတို့လဲကတော့ပါတယ်ဘုန်းဆိုဖိုးထောင်တို့ကတော့ရတ္တန်နုဘဝတော်ပဲစီကတောင်မကြံပါဘူးမလူနိုင်မလူပါနဲ့ရတယ်မလူနဲ့ဘုန်းကြီးတွေကမမျော်ကိုပါဘူးခုတော့ဗျာအဲ့ဒါတရားနာခြင်းညာဘာလုပ်တယ်မှာလဲသူတို့ကရင်တော့ကလို့မှောင်မိုးချုပ်တော့မှလीကြည့်လို့မရဘူးဆိုမှဘုန်းကြီးဗျာရေစက်လာချိုက်ပါတော့တရားတော်မဟုတ်อ่ะအဲ့ဒါတော့ဒီတရားကိုဝါသနာမပိုင်ဘာလုပ်နေဦးမှာလဲငူနေရတာဟုတ်တယ်အဲ့ဒါဖြေငိုနေရတာအဲ့ဒါသင်နေရတာအဲ့ဒါကိုယောဂာနဲ့ကိုသေးတယ်လဲတရားလို့လို့သူများတက်လို့သေးရတာလဲသဘောပါလားအလုံးကျင်နဲ့ပလားမေ့တော့မမေ့နဲ့တော့ဖိုးထောင်လို့ဒါလေးတော့မှာခဲ့အောင်မဲ့တောင်းကြီးကိုတော့ပြီးရင်တော့ဝါကမဘုံကြီးစကားတော့ကြံတော့ပါတယ်ပေါင်းဆိုဒီကဆရာတော်တွေပဲလောက်ပါလေသဘောပါလားအဲ့ဒါပါပဲဘုန်းကြီးပြောတာကဘုန်းကြီးတွေများများရဖို့ပြောတာမဟုတ်ပါဘူးမလူအပ်တာဒီကုံလို့ပြောပြတာနော်သဘောပါလားအဲ့ဒါပဲအဲ့တော့ဘုန်းကြီးကဒါပြောတာတဝက်ပါပဲဒီနေ့ဆက်ဟောကြတာအဲ့ဒါဒါကြောင့်အလုံးတရားနာပြည့်သက်ပေါင်းသူတော်ကောင်းတို့နေနေတရားပွဲကြီးကျင်းပါတာဟောဒီလူတွေအလကငွေတွေပို့လို့လို့မထင်လိုက်ပါနဲ့စီကုံခံသွားခေါ်တာလဲငွေတွေပို့လို့မထင်ပါနဲ့ဘာလို့လို့ဘာနာစေခြင်းလို့တော့အဲ့ဒါသိရင်တော်ပြီကျန်တာဘာမသိခြင်းလာတယ်လူကြီးစံစီကုံခံသူတို့ကုံတောင်းထုတ်လိုက်နဲ့တွားခေါ်တယ်အဲ့ဒါလူလူခေါ်ခိုင်းတာခင်ဗျားတို့မြင်ရင်လို့မဟုတ်ဘူ
ခမရတို့ကိုင်းလုံးကြီးပြည့်နေအောင်လို့အားရှိအောင်လို့ပြောနိုင်မဟုတ်ဘူးခမရတို့မှဒါလိုးနေတယ်ဘာဖြစ်လို့လဲငိုနေရတာလိုနေလို့လीဟုတ်လားငွေလိုရင်လည်းငိုရတာပဲလीငွေလိုတော့ငွေမရှိတော့လည်းငိုရတာလေဒါပေမဲ့နောက်ဆုံးကတော့ငွေမရှိလို့တရားမသိတာအဲ့ဒါကြောင့်တတန်တရာလုံးဝမြေကြီးကြတယ်နော်ဒါကြောင့်မလို့ဓမ္မဝေရဂတိဓမ္မစာရီဟောဘုန်းကြီးနားထောင်ကောင်းယုံဟောသလားနားလည်အောင်ဟောသလားလဲလာပြီမဟုတ်လားအဲ့ဒီတရားမျိုးတွေများများနိုင်ရင်ခင်ဗျားတို့နောက်ကြတော့မနာရမနေနိုင်ဖြစ်သွားလိမ့်မယ်တရားဆိုတာကိုယ်နဲ့ကြိုက်သွားရင်မနေနိုင်တော့နော်အဲကြောင့်လွတ်လွတ်ကင်းကင်းဘာလာနာကြရတရားနာသူ့ဘာလို့အလူကန္တနာဘဲလူကန်ခံခံသူ့ထဲတိမနေနဲ့အလူကန္တနာကတော့អော်တော့អော်မှာဘယ်လိုអော်ကြတော့အင်း900တထောင်လှူလိုက်တော့ဘယ်လိုអော်တယ်မှတ်တော့အဲဤကဲ့သို့တောင်းသိကြွေးကဘ ᱹ ဘ ᱹ လှူတာတွေညောင်စေးလောက်လူအဲ့ဒါသူတို့ရဲ့စကားပဲမှတ်တာခါကျုပ်ကအကုန်သိလို့ပြောတာမြှောက်လိုက်မဲ့ဖြစ်ချင်းရတော့ညောင်စိတ်တော့ညောင်မင်းကြီးရပါသေးအော်ပြီးသားမှတ်ပြီးတော့အဲ့ညောင်မင်းကြီးကဘယ်တော့ရမှန်းလည်းမသိဘူးသဘောပါအဲ့ဒါခက်တယ်အဲ့ဒါတွေအဲ့ဒါတော်ခက်တာအဲ့ဒီအမြောက်ကလေးတွေနဲ့ကျုပ်တို့ကလည်းဟုတ်နေတာအဲ့ဒါကြောင့်ကျုပ်တို့ဆရာတော်ပြောဘူးတယ်ဝါကမဘုန်းကြီးတဲ့ဆရာမြောက်ရင်တကာမွဲတယ်ဟုတ်တယ်လေတကာကြီးကသိလှူတာပဲဆိုသူကစွ့ကျွ့လူကုန်ကမွဲကုန်ကဆရာမြောက်ရင်အဲ့ဒါလည်းမမေ့ကြနဲ့အိုးနှုတ်ပြီးတော့ဘာပြောသေးလဲတကားမြောက်ရင်လည်းဆရာလဲတယ်တဲ့ဟာဝါကမဆိုတော့တိတ်ဟောကောင်းတာဆိုတော့ကိုယ်စုဟောကုန်ရောဟောတော့ဘုန်းကြီးကယောဂဖြစ်လဲရောအဲ့ဒါလေးလည်းမှတ်ထားအောင်ပြန်ပြောအောင်မယ်ဆရာမြောက်ရင်တကားမွဲပဲတော့တိတ်မလုံနဲ့မြောက်တိုင်းအိမ်ကိုပတ်စငွေရေးကြီးရေးကြီးအောင်ကလေးเจ้าနေဖို့အိမ်မီးမိုးမလုံနိုင်ကြံသေးတယ်မြောက်တိုင်းတော့လူမနေနဲ့ဘုန်းကြီးကတော့ပြောခဲ့တယ်လူတိုင်းလည်းမယူနဲ့ယူတိုင်းလည်းမလူနဲ့ယူတိုင်းလူနေကျုပ်လောဘဘုံကြီးလောဘပင်လေဝလေခင်ဗျားတို့ဒါဆရာတော်တန်ဃာတော်တွေရှိတယ်ကျုပ်ကခင်ဗျားတို့အမှန်ပြောနေတာယူတိုင်းလည်းမလူပါဘူးလူတိုင်းလည်းမယူပါဘူးဖေးလူတိုင်းကြီးကိုကို့မှာပြည့်စုံတယ်တကမရေးတော်တော်မလုံးနဲ့သမီးဟဲ့တက်ဒါဒူးတော့ဒါလေးလူကြီးမမမတော့အေးကိုမယူဆိုင်အမေကဘာအနေအမေအရေးကြီးတယ်လူတိုင်းယူလို့မဖြစ်ဘူးကို့ပြည့်စုံတာလေဟုတ်တယ်မဟုတ်လားအဲ့တော့လူတိုင်းလည်းမယူပါဘူးယူတိုင်းလည်းမလူပါဘူးသူ့အဝူချိန်ဆကြဒီကတရားနာကိုအိမ်မှာမိဘတွေကယူဆိုင်သာသမီတွေလူလူသူလူနေထိုင်ဖို့လိုတယ်လှူခြင်းစာသင်သားတွေလိုအပ်တယ်လှူစာအုပ်တို့ပါလို့နော်အားလုံးပြည်သားသဘောပါဗလားအဲ့ဒါပါပဲဒါကြောင့်ဒီနေ့ဓမ္မဝေရဂတိဓမ္မစာရီဓမ္မစာရီတရားနာတရားကျင့်သုံးတဲ့ပုဂ္ဂိုလ်ဟာဟွေစင်စေရဂတိတရားကပဲစောင့်ရှောက်လိုက်မယ်လို့အင်္ဂါပြတိဝရမိကောင်းစွာမသွေဟောကြားတော်မူခဲ့ပါပြီတတိကဲဘုန်းကြီးပြောတာလေးတွေပြီးသွားပြီ။သိတဲ့သိတတ်တာရောသိသွားပြီမဟုတ်လား။အေးလောကမှာပွဲနှမျိုးရှိတယ်။ဖြည်စမ်းမှာပွဲနှမျိုးတည်းရှိနှစ်ပွဲတည်းရှိတယ်။ပွဲနှစ်ပွဲတည်းရှိတယ်။ပွဲတွေကတော့ရည်တွက်လိုက်မယ်ဆိုတော့အများကြီးဘောလုံးပွဲကွာအချင်းပွဲဟာဒါလှီပြိုင်ပွဲကွာဒါကျွဲခတ်ပွဲဒါဘောလုံးပွဲကွာဒါဇက်ပွဲကွာပွဲတွေအများဟာဒါတရားပွဲကွာ။အဲ့ဒီပွဲမှာနှစ်ပွဲပဲရှိတယ်တရားပွဲခုနကပွဲတွေကတော့ခွဲလိုက်ပေါ့ဇက်ပွဲအငိမ့်ပွဲလှေပြိုင်ပွဲကြက်ခတ်ပွဲနွားခတ်ပွဲချင်းလုံးပွဲကဘာပွဲပေါ့ဗျအဲ့ဒီပွဲတွေမှာချုပ်လိုက်တော့တရားပွဲကမိမိတို့နိုင်ရင်အတိပေးတဲ့ပွဲကြံတဲ့ပွဲတွေကအပျော်ပေးတဲ့ပွဲမှန်ရဲ့လားတရားပွဲကဘာပေးတာကြံတဲ့ပွဲတွေကဒါမြင်ဘယ်ပွဲတွေကများဘာလို့ဥမာတော့ဒီလိုအသက်ကြီးပြီးတော့သေကနေတာအပျော်လို့နေသေးလို့လားလို့ပြောနေတာဒါတချို့မိမိရဲ့တာရှင်ပြုယဟန်ကံလောက်ပါမိမိရဲ့မှာဖိတ်စာရဲမှာတော့ဦးလေးဦးကြီးဒေါ်ရေးဒေါ်ကြီးတွေပညာဥထိတ်ထားပြီးတော့ဖိတ်လိုက်တာတရားပွဲမပါဆိုင်းကဘလောက်မင်းကွာလို့မင်းဦးလေးဦးကြီးတွေဒီအပျော်ပေးရသလားကွာဒီရွယ်ကြီးနဲ့အပျော်နဲ့တော်လို့လားကွာလောကမှာအပျော်ပေးတာများနေပြီရိုးနေပြီလူနေတာအပျော်မဟုတ်ဘူးအသီးဒါပြန်ကိုတရားပွဲအပျော်ပေးတာလားအသီးပေးတာလားအဲကိုမြင့်တို့ဘလောက်ခုတ်တယ်ကွာဒီလိုပွဲလို့ရတာဘလောက်ခုတ်တယ်မိမိတို့ရဲ့
လူငယ်လူကြီးတွေအစဒီတရားပွဲကျင်းပလိုက်တဲ့ဗုဒ္ဓကဘာသာသနာဟိတအသင်ဟာကြီးမှုကြီးပါတော့ဟောရီယာလူတွေကိုကူပါပေးတာလူတာကလည်းအတိလိုနေတာပဲအဲ့ဒါကြောင့်အတိပေးတဲ့ပွဲကိုတက်ရတယ်အပျော်ပေးတဲ့ပွဲကအိမ်မှာလည်းရှိတယ်အပျော်ပေးတာကနေရာတိုင်းမှာရှိနေရာတိုင်းမှာပျော်စရာဆိုတာရှိအပေါ်စားအတိဆိုတာနေရာတိုင်းမှာရှိလူမျိုးတိုင်းမှာရောဘာသာတိုင်းမှာရောလူမျိုးတိုင်းဒီတရားမရှိဘူးနိုင်ငံတိုင်းမှာဒီတရားအပျော်ဆိုတာလူမျိုးတိုင်းမှာဘာသာတိုင်းမှာနိုင်ငံတိုင်းမှာဒါမှမဟုတ်အပျော်ကအပေါ်စားကြီးဖြစ်တယ်ခင်ဗျားတို့ဘာလို့အဲ့လောက်ကြီးအပျော်ဘူးဒီလောက်ခင်ဗျားတို့လိုက်လျောစွာချိန်ကုန်ခံကြည့်နေကြတာအဲ့တော့ဝါကမဘုန်းကြီးပြောနေတာကိုလူတာကိုသိပါကို့မှာအပျော်လူနေတာလားအသိလူနေတာလားအသိလူရင်တရားနာရဘကျင်းပါလားအဲ့ဒါဒါပရမအကျင့်ဆိုတော့ဒါပြောရတယ်နှုတ်မဝင်ရန်တန်ဟောသွားရင်ကိုယ့်လူဘာဖြစ်လို့ဖြစ်မှမသိဘူးအခြေခံပြောနေတာအဓိကတရားပွဲလောက်တာဘာနာဘူးအပျော်လို့နေတာလားအသိလို့နေတာအေးငိုနေရတာအသိမရှိဘူးအိုနေရတာသဘောပါဗလားဒါကြောင့်ဓမ္မစရိဒုက္ခဝံချမ်းသာဝေဆောင်စွာနိုင်တော်ဓမ္မတရားတော်တွေသူနာတာကျူးစွာ၍နာကြကုန်တော့စရိစရိယာကောင်းစွာမသွေကျင့်ကြံကြိုးကိုအာထုတ်တော်မူနိုင်ကြပါစေကုန်တည်းအေးအလုံးပြည့်သက်ကုလူတရားနာလိုက်တော့အလုံးတရားနာပြည့်သက်မှာအတိတွေရမသွားဘူးလားဒါဟုရသွားလို့ဟောဒီလူတွေဝမ်းသာသွားရင်တရားတန်ရရင်တောင်မှအတုံးဝင်သေးရင်တကောင်းတန်ထိရသွားရင်ပိုရပိုရအတုံးဝင်မှာပဲခုပေးတဲ့အတိလေးတောင်ဝမ်းသာသွားရင်နောက်သိစရာရှိသေးတယ်ဆိုတာမမေ့ချင်ဘူး။နုံကဲဘုန်းကြီးပြောတော့မယ်နားထောင်။ခုဘုန်းကြီးပွဲနှစ်ပွဲကိုချုပ်ပြလိုက်တာ။အပျော်ပေးတဲ့ပွဲနဲ့အတိပေးတဲ့ပွဲ။လောကမှာဘယ်ပွဲတွေနဲ့အချိန်ကုန်နေကြလဲ။ဘာလို့မှာတော့အဲ့ဒီပြောကကိုယ့်ရဲ့ငိုခြင်းကိုကိုအိုချင်းကိုအဲ့ဒီအပြောကလုံမပေးနိုင်ဘူးကိုအိုချင်းကိုနာချင်းကိုငိုချင်းကိုအပယ်သွားရမှာကိုပြောနေတာကတောင်းယူမပေးနိုင်ဘူးဒီပြောနေမှုဟာဘာပြောနေမှုအယူသက်သက်အချိန်ကုန်နေဒီအသည့်ကတော့ခုလဲချမ်းသာရအခုဘာနားနေကြတာစိတ်ထဲမှာမချမ်းသာဘူးလားအေးအဲ့ဒါလက်တွေ့လေးကျုပ်ဘာပြောလို့လဲဒါပြန်ဟောဒီတောင်းကြီးရွာလူကြီးဒီလိုအသည့်တွေငါတို့တော်တော်နောက်ကျနေပါလားဆိုတဲ့ဥစ္စာလေးတော့ရသင့်တာပေါ့ဟာဒီလိုအသည့်တွေငါတော်တော်နောက်ကျခဲ့ပါလားဒုက္ခမသူများတွေချိန်ချိန်တဲ့နဲ့ဒုက္ခမစားပါလားငါတို့ဒီအသည့်မျိုးတွေဘလောက်ကြောလာကြုံလို့တွေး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 ပြီးတော့ဝမ်းနေဖို့ဒီကောင်းပါပဲဟုတ်တယ်လားအေးအဲ့လိုသိရနောက်ပြီးတော့မှဒါအပျော်ပြီးတဲ့ကိုယ်ကတော့ယူလုံးလို့အပျော်ပေးတာများလုံးလို့ဘုန်းကြီးတို့တီဗီအောက်ဆက်တောင်မကြည့်ရဲပါခင်ဗျားတို့အပျော်ကြီးဘလောက်ရှက်စရာကောင်းတာတွေပြောနေကြတာဆိုတာခုဂျာနေတွေတောင်ကျွတ်တို့မကြည့်ရဲလောက်ဖြစ်အပျော်တွေဘလောက်ရှက်စရာကောင်းတာအတိမာကျရှက်စရာလားအားကျစရာလားအဲ့ဒါနားလေဖို့လူတွေအပျော်မာရင်ခြေနဲ့မနေနဲ့အတိရအောင်လုပ်ကြအပျော်ကဘယ်မှာရှိလဲအပျော်နေရာတိုင်းမှာရှိတယ်လေအပေါ်စားကြီးဖြစ်နေပြီအဲ့ဒါတိတ်ပြီးတော့ဟာဝါဒီမင်းကဘယ်ဒီမင်းမင်းကတာဘယ်လိုဟာအပြိုနေရာတိုင်းမှာပေါ်နေပြီအဲ့ဒါစဉ်းစားကြအောင်နောက်ပြီးတော့မှဝါကမဘုန်းကြီးဆက်ပြောကြတာလူတွေလုံနေတဲ့အလုပ်တွေဟောဒီတောင်ကြီးနဲ့တနယ်လုံးကိုမျက်စိမှိတ်ကြည့်စမ်းအလူတွေအားလုံးအလုပ်လုပ်နေကြတာစူးစားပြီးလုံနေတဲ့လူတွေလုံနေကြတာအဲ့ဒီလုံတဲ့အထက်မှာခွဲကြည့်အောင်နော်ကိုဘယ်ထဲပါတော့ခွဲကြည့်အောင်ကျိုးစားပန်းသာလုံနေတဲ့လူတွေကြည့်လိုက်တော့ဟောဒီတရားနာပြည့်တတ်လဲကျိုးစားပန်းသာလုံတာပဲတရားပွဲကြီးဟိုးဘောလုံးဝဲကြည့်နေတဲ့လူကလဲကျိုးစားပန်းသာကြည့်နေတာပဲဒီလုံတဲ့လူကျိုးစားတာကဘောလုံးဝဲကြည့်တဲ့လူတော့မကျိုးစားသေးဘူးဗျာဟာဘာကမဆရာတို့ဘလို့ပြောတာဟုတ်ဗျာဘောလုံးဝဲလုံတဲ့လူကထိုင်ကြည့်ဦးမရှိတာတပည့်တော်တို့မှတရားပွဲကြီးလုံတာမနေကျိုးစားတာဟုတ်ပါတယ်ကျုပ်ပြောတာနည်းနည်းစောင့်တာအဲ့ဒီအလုတ်နှလုတ်ကိုခွဲလိုက်တော့ကျိုးစားပန်းစာ
ောက်နေတဲ့လူကြိုးစားပန်းစားပြောနေတဲ့လူကဘာလို့မိကြည့်တယ်တိဝါသနာပါလို့လှုပ်တဲ့အလုပ်နှိအကျိုးရှိလို့လှုပ်တဲ့အလုပ်ဖြေဆန်းအလုပ်ပဲနဲ့လှုပ်တော့ဘာတဲ့ဝါသနာပါလို့လှုပ်တဲ့အကျိုးရှိလို့လှုပ်တဲ့ကိုဘေဟာကများနေတယ်လို့ဆိုတာတွေ့ဦးဝါသနာပါလို့ကြည်နေကြဝါသနာပါလို့ပလင်းကင်ပြီးတောင်းနေကြဝါသနာပါလို့လှုပ်တဲ့အလုပ်ကအကောင်းလို့မထင်နဲ့အကျိုးရှိမှန်သိလို့လှုပ်တဲ့အလုပ်ကိုလှုပ်ရတယ်တပေါ်ပါလားအားလုံးကျေနပ်ပါခင်ဗျားတို့ဟောဒီစကားတစ်လုံးနဲ့တယ်ခင်ဗျားတို့ညင်းလို့မရတော့ခင်ဗျားတို့ကဝါသနာပါတဲ့လှုပ်တဲ့အလုပ်တွေကသိပ်များနေတယ်ဟောအကျိုးရှိတဲ့အလုပ်ကြတော့ကြည့်ပါဦးတောင်းကြီးပါနဲ့ဟောဒီပရိသတ်ဝါသနာပါတဲ့အလုပ်တာဒီနေ့ချလိုက်မယ်ဆိုကျွန်းလုံးပြည့်ပါအဲ့ဒါအားကျစရာတော့မထင်နဲ့နော်ဝါသနာပါလို့လုပ်တဲ့အလုပ်ဆိုတာဘုန်းကြီးတခါတည်းပြောလိုက်မယ်လူငယ်တွေယူဆိုင်ထားတာအားလုံးဝါသနာပါလို့တော့တယ်ဝါသနာလို့တတ်တယ်ကွာဝါသနာပါတော့ငါတို့ကဒီဇာကမှာဝါသနာပါတယ်ဝါသနာပါတဲ့အလုပ်တာလူမဟုတ်ဘူးလူမဟုတ်ရင်ပါတော့တိရစ္ဆာန်ဟာဝါသနာဘုန်းကြီးပြောတယ်များလိုက်တာကွာများလာသွားကြည့်တိရစ္ဆာန်အဲ့တိရစ္ဆာန်တွေဟာနေ့တိုင်းနေ့တိုင်းကုသိုလ်လုပ်တဲ့အလုပ်အကျိုးရှိတဲ့အလုပ်အဲ့တိရစ္ဆာန်တွေလုပ်လာဒါဖြင့်သူသည်ဘာပါတဲ့အလုပ်နဲ့အချိန်ကုန်တာအဲ့ဒါနားလည်ဖို့လိုတယ်ဘာတရားမှမနာမနဲ့စီးပွားလောက်သိတဲ့ပုဂ္ဂိုလ်တောက်ဖို့ပျော်ဖို့လောက်သိတဲ့ပုဂ္ဂိုလ်ဝါသနာနဲ့အချိန်ကုန်တာတိရစ္ဆာန်နဲ့ဘာတူမှာတော့တပေါ်ပါလားအလုံးကိုကျင့်နဲ့ပါဒီစကားတွေကမိမိတို့တော့မလိုအပ်လို့ပြောတာလားလိုအပ်လို့ပြောတာလားရှင်းကောရှင်းလားဒါကခင်ဗျားတို့တန်တရာလုံးကအကျိုးရှိတဲ့အလုပ်ကနေပြီးတော့ဝါသနာပါလို့လုပ်နေတဲ့အလုပ်တွေကအချိန်ကြီးများလို့နေတယ်။ဘယ်လိုသိမလဲ။ဒီလိုနဲ့ပြီးကြတော့မလား။ဒါကြောင့်ဒီကအကျိုးတော်ဆောင်တွေကဘုန်းကြီးပြောတဲ့စကားကိုမှတ်ထားမှာပေါ့နော်။ဟာဒီဘုံလုံးမွေးကြည့်တဲ့ကောင်တအားစူးစမ်းပြီးတော့တရားဝတ်လုပ်နေတဲ့သိမ့်မစူးစမ်းဘူးလို့ပြောရင်ဘုံစုတမျိုးထင်တယ်ဝါသနာပါလို့လှုပ်တဲ့အလုပ်ကပိုစိတ်ပါတဲ့အကျိုးအချီလို့လှုပ်တဲ့အလုပ်ကစိတ်မပါဘူးဟာအဲ့ဒါဘယ်လိုပြောလိုက်တာလဲကဲကြုံပြောပြမယ်နားထားဘုန်းကြီးဟောဒီရတရားဝဲပြီးရဆူကြပါတော့ဘုန်းကြီးတို့တရားတော်မှဂရိကဆိုရန်ကုန်ပြန်ရညာရင်းချင်းပြန်လိုက်ဆိုညတဏ္ဍာရီနှစ်နာရီဆိုဝင်တော့တာပဲအဲ့တဏ္ဍာရီနှစ်နာရီမှာလူတွေထိုင်ပြီးတော့ဘာလုပ်လဲကွာမန်ယူကဘယ်နှခုသွန်းသွားပြီကွာအဲ့ဒါဘယ်လောက်ကြိုးစားလဲညနှစ်နာရီအိပ်သေးဘူးဝါသနာပါတဲ့အလုပ်လေအကျိုးရှိတဲ့အလုပ်ကညနှစ်နာရီဝါခမဆယ်တော့တရားဟောမယ်တယောက်မှတော့လာမှာမဟုတ်ဘူးအကျိုးမရှိဘူးလားမေးရှိတယ်လေမြတ်စွာဘုရားတရားတော်ညနှစ်နာရီတော့မှအေးပြက်ခံနာမကွာဆိုအကျိုးရှိတယ်ဒါပဲမယ်ပြောတာပြောလိုက်ရတာပါခုနကဝါသနာပါတဲ့အလုပ်ကြတော့ရည်ထဲမှာလေနေရတာပဲလေထဲမှာရောနေရတာပဲရှုံ့ပွက်ထဲမှာရောဘာမှအမိုးအကာမရှိတဲ့ဆိုင်ကုတ်ကလေးထဲမှာလည်းတောင်းရတာပဲဝါသနာပါတဲ့လောက်ကြတယ်အကျိုးရှိတဲ့လောက်ကြတော့သေးသေးသာသာခင်းတွားပြီးတော့စီကုံခန်းခေါ်တာတောင်းမှမလားသေးလို့ပါအေးဘယ်လို့မထင်ပါနဲ့တဲ့ဘယ်လို့မထင်ပါဘူးခမရဘာသာနေခဲ့ပါတော့ဘယ်လို့မှမထင်ပါဘူးခမရတွားမဲ့ဒဲဟိုးတာတဲ့တယ်တွားပါတော့ဘယ်ဘုန်းကြီးတော့မဟုတ်တချို့အဲ့လိုလောက်တာဘယ်လို့မထင်ပါနဲ့ပါသေးတယ်အဲ့ဒါမနဲ့လောက်အဲ့မင်းခင်ဗျားတို့တောင်းကြီးတော့ဝါကမဘုန်းကြီးတို့တွေ့ပြီဘယ်လိုမထင်မှန်းနဲ့ဆိုတော့မခက်ဘူးလားရလားခေါ်ရတဲ့လူကိုဘယ်နဲ့လုံးအဲ့တော့ခက်တယ်ဒါကြောင့်တန်ត្រာရှိတာကျုပ်ပြောပါတယ်နော်ကျုပ်ပြောတယ်အဲ့တော့အလုံးပြည့်တဲ့မှတ်ပါဝါသနာပါတဲ့လုံနဲ့အကျိုးရှိတဲ့လူကအကျိုးရှိမှန်းတော့မယ်သူကပြောကြတယ်ဟာငါတို့တရားစကားဝင်ဟာငါဝါသနာပါသေးဘူးဟာငါအတကြံတော့ရေပက်ချင်တဲ့ဝါသနာဟာဝါသနာမပါလို့မလုပ်တော့ဘူးလားလို့ဘုန်းကြီးဗမာလူတဲ့တယ်လေးမေးခြင်းနဲ့နော်ဟိုက်ထဲမှာတရားနာတာတရားထုတ်တာဘာကြမ်းတာဝါသနာမဥပုသ်တော့တော့ဝါသနာမပါဘူးဝါသနာမပါလို့မလုပ်ရင်လူမဟုတ်တော့ဘူးဝါသနာပါတိုင်းကိုလုံမှာလားဝါသနာမပါလို့ကမလုပ်ဖဲနေတော့မှာလားအဲ့နှခွန်းပဲကိုကိုမေးလိုက်ပါဝါသနာပါတိုင်းလုံနေမှာလားဝါသနာမပါတော့မလုပ်တော့ဘူးလားအဲ့နှခုမေးလိုက်စမ်းဝါသနာပါတိုင်းလုံနေတော့မှာလားမေးนูรตะยานาดาวาทนามาปองตะวาทนามาปาดาเนมนาร่อกูล่ะเอ้อกูมีล่ะมีเถนมีเถน
မှန်ကောမှန်ရလားဝါသနာပါတိုင်းလုံနေတော့မှလာမီးနောက်ပြီးတော့ဥပုသ္စောင်းနာတရားနာတဲ့အမေကူးဆိုင်တာကောင်းမှုကုသလို့ဒါရင်တို့ဝါသနာမပါသေးဘူးဝါသနာမပါတိုင်းမလုပ်တော့ဘူးလားအကျိုးရှိရင်ဝါသနာပါသည်ဖြစ်စီလောရည်ဘာဖြစ်လဲအကျိုးရှိတာကိုဟာရီတောင်ကြီးမှာလဲတွေတွေ့ခဲ့တယ်ရှုပ်ဘွက်တွေမှာကျွဲတွေနွားနေတယ်ဝါသနာပါလို့ကျွဲနဲ့သွားနေတာလားအကျိုးရှိလို့လုပ်နေတာလားအဲ့ဒါသိဖို့ကောင်းတယ်အဲ့လောက်ပြောရင်သိဖို့ကောင်းတယ်ဟာရီတောင်ကြီးဟိုဂျုံတနည်းတို့ပေါ့တိုက်နေဆေးုံတွေ့ခဲ့တယ်အဲ့ဆေးုံတက်နေတဲ့တွေဝါသနာပါလို့တက်တာလားသွားမေးစမ်းเออวาทนาปาได้เฉยไม่กုံใสเน่ลุงเหรี่ลุงจี้ดิอกုံโลวาทนาปาได้ต่อมมณีเน่วาทนาปาได้ตัดมณีเน่วาทนาปาได้อปยอปันไล่มณีเน่อจูชี้ดาดิลุงโอ้ပြောแต่ไม่ပြောแต่ดีมาတော့จุกอ่ะบูรากบาอตินนี่บาดิลุงเหรี่တော့ด้วยไล่เด่ ญาณเน่มาแลอตินนี่ด้วยတော့ลุงเหรี่ด้วยอ่ะไตรไตรอตินไอ้ลุงเหรี่จี้ไล่တော့ဒီလူငယ်ဆိုတာအပျော်ပါ့အရွယ်ကြည့်ရင်ဝါသနာပါတာလောက်ရမယ်အရွယ်ပဲလူငယ်ဆိုတာအားလုံးပြည်စမ်းမလူငယ်ကဘာပါတာလောက်ရမယ်အရွယ်တယ်ဒါပေမဲ့တရားပွဲမှာဘုန်းကြီးပင်ပြီးတော့ဆိုင်ကယ်တွေနဲ့လာကြိုးလိုက်အညိုလေးတွေဝတ်ကြလိုက်အဲ့ဒါဘာရှိတာအကျိုးရှိလို့လောက်တာအရွယ်ကဝါသနာပါတဲ့အရွယ်အပျော်ပါသွားမယ်ရန်ကုန်စို့အနှိတ်ခမ်းသွားမယ်နိုင်ကလတ်လေးသွားမယ်အယွင်းကဝါသနာပါတဲ့အယွေဒီနော်လုံနေတာကအချိုးရှိတာသွားတွေ့ရဟာလူငယ်တွေကြည်စမ်းဓမ္မင်းကလေးတွေနဲ့ဒွဲ့ဒွဲ့သွားနေရမယ်အယွေဒီဘလုံးဘွဲ့နေအချိုးရှိတဲ့တရားဘွဲ့လာလို့အယွေကဝါသနာပါတာလုံရမယ်အယွေအလုတ်ကအချိုးရှိတာလာလုံလိုက်တယ်ဘလောက်ကောင်းဟောရန်ကုန်ရောက်သွားတဲ့အခါကျတော့ဟိုပန်ကုန်းစွတ်တာအနှိတ်ခမ်းသွားတာအရက်တော့တာအဲ့ဒီအယူကတေဂာနီးတွေတေဂာနီးတွေကသွားပြီးတော့အလုံးရှုပ်တယ်သဘောပါလားရှစ်ဖို့တော့ကောင်းတာရာဟမ်အယွေကအကျိုးရှိတာလောက်ရမယ်ဥပုသ်စောင့်ပရိစေရမယ်အယွေနော်အဲ့ဒါဝါသနာပါတာသွားပြီးတော့ဆန်ဖြူတာဆေးဆိုးပြီးသွားပြောနေတယ်ဘလောက်ကြက်တွေတုံးတုံးဆိုတာအောင်ဒီတိတ်ဝေးလေးတော့ဖွင့်မြောင်ဖွင့်ပြကြပါမပြလားပြလားသဘောပါလားဒါရင်နောက်ကတက္ကရာမတွေရောဝါသနာပါတာကတော့မွေးရပါမှာပဲတို့ဝါသနာပါတိုင်းမလုံနဲ့နော်ဘာလို့လောက်ရမှာလဲအဲဒါပြခုတရားနာနေတာဘာရှိတော့ခင်ဗျားတို့သိတယ်လေခင်ဗျားတို့ခုအတိတရားတွေမရဘူးလားအဲ့ဒါအကျိုးမရှိဘူးလားအဲ့ဒါဝါသနာပါလို့လုံမှာလားဝါသနာမပါပါပါလောက်ရမှာဘာလို့လို့တို့အေးအဲ့ဒါမှတ်ထားအဲ့ဒါမှတ်ထားတချို့ကတတ်တာဝါသနာပါတယ်မတတ်ဖဲနေတာအကျိုးရှိတယ်ဝါသနာပါတိုင်းလုပ်တော့မှလားမေးစမ်းကိုကိုစဉ်းစားနော်စဉ်းစားနော်ဒီတိုင်းပြီးမှာမဟုတ်ဘူးနော်ကိုဝါသနာပါတိုင်းလုပ်နေလို့ကိစ္စပြီးချက်ကလေးတွေကောင်တတ်ချင်တော့ကတောက်လိုက်တော့ကပြီးသွားပြီထင်မလားဒီလောက်ကလေးနဲ့ကိုသိရင်ဒီဥစ္စာရပ်တန့်သွားပြီငါတတ်ပြီးပြီလို့ငါအသက်မခံရတော့ဘူးလို့ဘာနဲ့ပြောမှာเออไอ้ขะยะรู้วาทนาบาลุลุบลาดาดิบะหลอกไม่เอาเนี่ยกูก็เปลี่ยนจี้ดาราดาจังวาคมากูยินပြောတယ်หรอล่ะเตียนาไคนาเตียหลูลูกูပြောတယ်อติดิไม่รู้ล่ะตองนี้จี้หยัวเตียหลงอ่ะเตียนามเตียหลงดีอติยากบะหลอกโหดันอเมเลตาตมิด้วยปูเสียသားသမီးကလည်းအမေသိရင်ငရဲကြမှာဒါကြောင့်နောက်ကလူငယ်တွေနဲ့တကွာအားလုံးပဲတရားဝတ်လို့တာဘာတော့ဆိုတာသိပြီမဟုတ်လားအေးဒါကြောင့်မလို့ဝါသနာပါတဲ့အလုပ်ကိုလျှော့ပါအဲ့ဒီဝါသနာပါတဲ့လုပ်တဲ့အချိန်တွေကိုဘာရှိတဲ့အလုပ်လုပ်ခုတော့ဗမာတွေဆင်းရဲတာအဲ့ဒါဗမာတွေကအကျိုးရှိတဲ့အလုပ်ကိုလုပ်တာကဝါသနာပါလို့လုတ်တဲ့ငွေတွေကများတယ်ခုနကဘုန်းကြီးရှင်ပြူပွဲပြောလိုက်တယ်မို့လားဝါသနာပါတိုင်းအပျော်ပွဲတွေထက်တတ်ချင်တဲ့တတ္တဝါတွေတတ်ဖျားကိုမရမကတဲ့တဲယူဖျားပွဲကျင်းပမင်းတရုတ်နှစ်သိကူးလဲဗမာပါတာပဲကလားလဲပါတာပဲဗမာနှစ်သိကူးလဲပါတာပဲဝါသနာဒီလောက်တော့လုံလှရည်ဝ
ဝါသနာပါတိုင်းကုန်းလာတဲ့ငွေတွေဘလောက်ရှိပြီအကျိုးရှိတာဘာလို့မိပြီအဲ့တော့နင်းနေစဉ်းစားကြပါဦးဆင်းရဲတာအဲ့ဒါတချို့ဗမာတွေဒါအသီးလေးတွေပေးရမယ်တခါကြီးဒီအသီးတွေမလိုဘူးလားလို့သလားနိဗ္ဗာန်အောင်ကြောင်းလဲပေးရမယ်လူတွေပြုပြင်ရေးတရားရောပန်းရမယ်မပါဘူးလားပန်းဒါလူတွေလေအဲ့ဒါမင်းတချို့ဗမာတွေဟိုကြားတာလားအမေမင်းဘာလှုပ်လှုပ်တော့ရန်ကုန်မှာမေးမိကြရပါတော့နော်။ပြောဘာလှုပ်ဦးလဲမိဘကထော်တယ်တဲ့မိဘလှုပ်တာထိုင်စားနေတယ်ပြောတဲ့စကား။အဲ့ဒါဟာ तू ကတော့ဂုံရှိစရာပြောတာပဲကြားရတယ်လူကရှက်စရာ။လက်ကောင်းခြေကောင်းနဲ့မိဘလှုပ်တာထိုင်စားနေတာ။အချို့မိဘနဲ့မလှုပ်နေတဲ့သမီးလေးအလှုပ်လှုပ်တာမမြင်ချင်းဘူး။ဩခင်ဗျားတို့အဲ့ဒါခက်တာ။အပြစ်ကင်းတဲ့အလှုပ်လှုပ်နိုင်တဲ့အလှုပ်ကိုလှုပ်ရမှာပေါ့ဗျာ။ဘလောက်ပဲရှိရှိပေါ့ရှိလာတော့ပရိုက်တာလှုပ်လို့မရဘူးလား။ဟုတ်တယ်လှုပ်ရမလို့တဲ့ရောက်ခမိုင်ထိုင်စားနေတာအဲ့တော့ဘာလေးလို့လဲလက်သမားအစားဟာလှုပ်တာပဲသွားသွားငါးကြီးငါးကြီးခုလက်တွေခြေောက်တွေပါနေတယ်နည်းပါပါကိုယ့်အိမ်ကိုအိမ်တော်ရဲ့သားပြောတယ်အိမ်သားလေးကြင်နေနေပါပါမိုးတာကလည်းလှုပ်တာမှာပေါ့လက်တွေခြေောက်တွေအများကြီးပဲခုဂျပန်နေအမေရိကန်နေကားကုမ္ပဏီဘာကုမ္ပဏီအဲ့ဒါကိုလိုလူမျက်စိနားနှာခေါင်းသူတို့လည်းလူပဲဒါနဲ့လှုပ်တာပဲဟုတ်တယ်လားမဟုတ်ဘူးလားအင်းခုတော့ဖြိုးမှုပဲဘာလှုပ်ဘူးတဲ့ဘာမလို့သွားဝယ်လိုက်ကိုလှုပ်တတ်တာရှိအိမ်အောင်တော့ပြူသားသမီးတွေရတချို့အမျိုးသမီးကိုယ်တိုင်မချတတ်အဲ့ဒါကိုဂုံယူနေတယ်အဲ့တော့ဘုန်းကြီးကပြောလိုက်ပါတယ်မင်းတို့လို့တွေ့လာလူလူငယ်ဟောပြောပွဲမှာပြောရတာလေဟိုစာလေးတွေတွေ့ဘူးလားစာအိမ်သူ့ဟာသူအိမ်လှုပ်တာလေတွေ့ဘူးလားအဲစာလေးအဲ့ကောင်ကျုပ်ဟဲ့မင်းရောက်ခမရင်ထိုင်စားနေကောင်လာပါဦးကွာလေအဲ့စာလေးတွေသူတို့အိမ်ဘယ်သူဆောက်တာတော့သူတို့ဘာသူဆောက်တာမင်းအိမ်အောင်မင်းသူတို့မဆောက်တာဘူးအေးမင်းရောက်ခမအောင်ထိုင်စားရကောင်မင်းကြိုင်သထောင်းသားဖြစ်မှာကောင်စာတောင်သူ့အိမ်သူဆောက်တာမင်းကမင်းနေဖို့မင်းသားသမီးမင်းဒီလိုချမ်းသာလိမ့်မယ်အမြဲပြောနိုင်တာမိဘကမကောင်ဖက်နဲ့လို့ဂရေ80စာသထောင်းခွက်လက်တောင်းစားရတာရှိတယ်မဟုတ်လားအေးလှုပ်ပါကဲကူပြောတဲ့အတိတွေဟာနေဗံရောက်ကြောင်းပါတယ်လို့လောကအတိတွေရောမပါဘူးလားမလို့ဘူးလားလူတွေဒါကဘုန်းကြီးတို့ကညာနေလို့ဒီလောက်ပြောမနေ့ပြင်နှစ်ညဆိုတော့အများကြီးခုံကြီးဖြေတာပါလေဒီနေ့လောကအတိကိုများများဟောမယ်ဓမ္မအတိလည်းဟောမယ်မနေ့ပြင်ကြတော့နည်းနည်းမြင့်သွားလိမ့်မယ်အဲ့တော့ဘာပဲဟောကို့အတွက်တော့အကျိုးရှိတာပဲနော်အဲ့တော့ဝါသနာပါလို့လုတ်ခဲ့တာတွေကကို့အတွက်ဘာရှိလို့တို့ဝါသနာမလို့တောက်ခဲ့တာတွေများခဲ့လားဝါသနာပါလို့တတ်ခဲ့တာတွေဝါသနာပါလို့သူများအသိအဖြစ်ပြောခဲ့တာတွေဘယ်မှာကို့အတွက်ဘာရည်ရလို့မရင်ရမနဲ့ဘာလို့ဝါသနာပါတဲ့နဲ့အချိန်ကြီးကုန်ပြီစဉ်းစားနော်ဒါနားထောင်ကောင်းရုံပြောနေသလားနားလည်အောင်ပြောနေသလားသဘောပါဗလားအဲ့ဒါလေအလုံးပြေတာအဲ့ကြောင့်ဒီနေ့ဝါသနာပါတဲ့အလုံးနဲ့အကျိုးရှိတဲ့အလုံးအကျိုးရှိတဲ့အလုံးလုံးတော့မယ်ဆိုရင်ဝါသနာနောက်ကိုမလိုက်ဝါသနာပါသည်ဖြစ်စီမပါသည်ဖြစ်စီလုံးကိုလုံးအောင်ပဲဘာဖြစ်လို့လုံးအကျိုးရှိမှန်သိနေတာဟုတ်ကဲအလုံးပြေတာဟောဒီတရားပွဲတရားနာဘူးဘယ်လောက်ဆောင်ပါအလုံးပြေတာခုနကဟာကဘာဖလား3နှစ်ဝါ3နှစ်တောင်ဆောင်ပါတာဟုတ်ပြီတရားပွဲဘယ်လောက်ဆောင်ပါစဉ်းစားဖို့ပြောတာနော်လူကလည်းအဲ့လိုမေးမှလည်းနည်းနည်းကောင်းတာဟုတ်ပြနည်းနည်းလေးတွေးဝေသွားမှစဉ်းစားသွားမှတရားဆိုရင်စိတ်ဝင်စားတာလေဖုံးကြီးရတဲ့မသိသိစွဟောမှဆိုရင်ရန်တန်တာရုခေါ်လို့မဖြစ်သေးဘူးနေငါတို့မနာနဲ့တွေ့ရကြလေကိုရီးယားဆာမင်းသားနဲ့ကမင်းတခါတလေတွေ့ရတာဟုတ်ပြီဒီတရားမျိုးဟောဘလောက်ကြာမှနားရတာဒီထဲမှာပါတယ်နော်ဆောင်းဖို့ထဲမှာပါတယ်ဒါကျုပ်မပြောတော့ဘူးအဲ့တော့နံပါတ်1ဒီတရားနာဖို့ဘလောက်ဆောင်ရလဲလူဖြစ်အောင်နံပါတ်1ဆောင်ရဟုတ်တယ်လားမသိဘူးကဲကဘာဖလာက3နှစ်ဆောင်ရစနေနှစ်ဆောင်စနေနှစ်ဆောင်ရလို့ကြည်လေရတယ်ဘာဖြစ်မကြည်အပျော်ပဲအပျော်ဆိုတာလည်းပဲပြောလို့တာဝါခမဘုံကြီးကအပျော်ပြောလိုက်တာနော်အမှန်ကအဲ့ဒီပွဲလန်းသဘင်ကြီးကြည်တယ်ဆိုတာလောဘဒေါသဖြစ်နေတာအဲ့ဒီအပျော်တွေကြည်ရင်ကြည်တဲ့လူမှာဘာတွေဖြစ်နေတော့လောဘဒေါသဖြစ်နေတာဘောလုံးဝကောဒီကောအနီကပြရဆမ်းမဟာနေထိုင်အကုသို့တက်တာဟိုမှာကန်းနေတာဒီရဒေဦးသွားရမယ်ဟုတ်တယ်လားမဟုတ်ဘူးလားဟိုမှာကဟိုအဝေးကြီးမှာအင်္ဂလန်တို့ကန်နေတယ်ဒီမှာဖြစ်နေတာအယုတ်ကြည့်ပြီးတော့ဖြစ်နေကြတာ
မင်းမင်းသမီးမင်းသားတွေကိုရီးယားမင်းသမီးတို့ဗမာမင်းသားတို့လည်းတောင်ကြီးအမျိုးသမီးတွေအမျိုးသားတွေဗီဒီယိုတို့ရုပ်ရှင်တို့မကြည့်ဘူးလားကြည့်တယ်ဆိုအတိပေးတာလားအပျော်ပေးတာလားအဲ့ဒါကြတော့အပျော်ပေးတယ်ဆိုတော့လောဘဒေါသဖြစ်နေတာလေဟမ်ဇာကားကြည့်တဲ့အခါကျတော့တောကဖြစ်သေးတယ်ဟာအရှင်ဘုရားသေမှာတောကဖြစ်တာလေမဟုတ်ဘူးလို့တောင်ကြီးအမျိုးသမီးတွေရုပ်ရှင်မင်းသားတွေမင်းသမီးတွေတို့ကြည့်တော့မင်းသားတွေဘာတွေကအချို့လူချမ်းတွေကတတ်တော့မသေးဘူးလားသေတော့ဒီကတောင်ကြီးကမင်းကလေးတွေဘာလို့ငိုတော့ကိုယောက်ျားမလို့လားကိုလင်လားကဲကြည့်တယ်ဆိုတာလောဘဒေါသဖြစ်နေတယ်လို့ခေါင်းကြီးပြောတာမှန်မလားဟိုအယုတ်သေးတာဒီကငိုးနေတာကဲအဲ့ဒါဘယ်နဲ့လဲဒါကြောင့်ဝါသနာပါတိုင်းမကြည့်နဲ့လက်ခံအကျိုးရှိတဲ့တရားညဝါသနာမပါပေမဲ့လဲနားလိုက်ပါနားလိုက်စမ်းမာရင်ကျုပ်ကိုပြောဒါပေမဲ့အာလုံးတရားနာပြည့်တဲ့ဝါခမဘုန်းကြီးပြောတာတော့မမိနဲ့နော်ဟောရီတရားနာပြည့်တဲ့ကြီးကတတန်တရာလုံးကနေယနေ့အထိမပြောင်းနိုင်တဲ့ယောဂါတော့သိပြီမဟုတ်လားဖြေစမ်းမှကျဲကျဲခင်ဗျားတို့မပြောင်းနိုင်တဲ့ယောဂါဘာယောဂါလဲကိုကိုကိုလက်ခံတယ်မဟုတ်လားလူကြီးတွေကလည်းသူတို့ကိုသူတို့လူကြီးပဲဆိုပြီးတော့မှန်နေထင်တာပဲလူငယ်တွေကလည်းသူတို့ကိုလူငယ်ဆိုပြီးတော့မှန်နေထင်လို့ပြဿနာတက်နေကြတာမတူဘူးလားတကပါလို့အဲ့ဒါကြောင့်ဓမ္မံသရေဒုက္ခဝံဒုက္ခဝံချမ်းသာကိုဆောင်စွမ်းနိုင်သောဓမ္မံတရားတော်၏သုဏတာကျူးစား၍နာကြကုန်လော့စရေစရိယာကောင်းစွာမသွေခြင်းကြံကျိုးကုန်အထုတော်မူနိုင်ကြပါစေကုန်သတည်းအေးအလုံးမြေသက်ဘုန်းကြီးခေါ်လာတာတနာကြီးလောက်ဖြစ်သွားပြီဘုန်းကြီးနည်းနည်း15မိနစ်လောက်ထပ်စွန့်ဟောဦးမယ်နော်အတိတရားတွေလိုးနေတော့ပေးရတာပေါ့ဟုတ်လားအေးအဲ့တော့တရားနာတယ်ဆိုတာဒီတောင်ကြီးကြီးရွာလို့အမှတ်တမ်းပြောလိုက်တော့ဘောလုံးပွဲ3နှစ်တည်းကိုရီးယားတွေတမတတွေအကျုံမပြောတာဘူးတရားနာဖို့ဟာကိုယ်ကလည်းလူဖြစ်ရမယ်ဖြစ်တဲ့အချိန်မှာလည်းဖျားပွင့်ရမယ်ဖရားတာနာနဲ့တွေ့ရအဲ့တော့ဖရားပွင့်မှုကစောင့်ကြည့်လိုက်တော့တရားနာဘူးတဲ့လူတွေပါမှာပါဖရားပွင့်မှုကဘယ်လောက်တောင်စောင့်ရလဲအဲအဲ့ဒါဟုတ်တယ်ဖရားပွင့်မှာတရားနာရမယ်ဆိုတော့တရားနာဘူးလေးတင်ချင်းနဲ့ကဘာတသိမ့်စောင့်တာဒီတရားမျိုးနဲ့တွေ့ရမှာပါလားအပျော်နေရာတိုင်းမှာရှိတယ်ပါလို့ပါလေးတင်ချီကြီးစောင့်ရတဲ့တရားခင်ဗျားတို့ယနေ့လာကြုံလာဘူးအလွတ်ခံလိုက်မယ်ဆိုရင်နောက်လေးတင်ချီတောင်ပြန်တွေးဖို့ဆိုတာမဖြစ်နိုင်ဘူးလက်ခံလိုက်ခင်ဗျားတို့အပျော်ပါတယ်ဘာလို့မလွတ်တန်းတွေးနေတာတို့ဒီတရားကလေးတင်ချီစောင့်ရတယ်အဲ့ဒီလေးတင်ချီစောင့်ပြီးတော့နာလိုက်ရင်လည်းနိဗ္ဗာန်ရောက်သွားရဲ့ကိုယ်စရာငိုစရာလေးတင်ချီစောင့်ရကြိုးရလဲနတ်လိုက်တာနော်ကိုယ်စရာနာစရာတေးစရာမရှိတဲ့နေဗံကိုရောက်။အဲ့ဒါခင်ဗျားတို့ကမအားသေးလို့ဘာဘယ်သွားစရာကြီးလို့မှောင်လုံးမဲလို့အိမ်မှာကိစ္စလေးရရှိ။ဟာခင်ဗျားတို့ပါဇက်တီတော်ခက်တော်တာပဲ။လေးတင်ချေကြီးကိုအလွတ်ခံတော့မှလား။အဲ့ဒါလေးကြောင့်အလွတ်ခံတော့မှလား။မိုးလေးမှုန်တာနဲ့မနာတော့ဘူးလား။ကြုံမေ့နေတာအဲ့ဒါ။မေ့တယ်မလားမေ့တယ်။သဘောပါမလားခင်ဗျားတို့။စောင်းရတဲ့ဘလောက်အဲ့ဒီလေးတင်ချေစောင့်လို့မနိုင်လိုက်ရင်နောက်လေးတင်ချေကိုပြန်တွေးဖို့ဆိုတာဘာလို့လို့တော့ငရဲရောင်နေပဲနဲ့လို့ငရဲကိုမရောက်ဘူးလို့ဘာနဲ့ပြောမှာအလကားနေနေတဲ့ပုံကငရဲမရောက်လို့ဘယ်ရောက်မှာတကယ်လို့ငရဲမရောက်လို့ရှိရင်တော့တရိษံဖြစ်သွားရင်ဘာလို့လုံးနာတလက်တွေအာနေရင်ဟောလူတော့လူပဲအာအာလေးဖြစ်မွေးသွားရင်ဟောအပျော်ရတာအာအာလည်းကြည့်လို့ရတာပဲလက်ခံလားအပျော်ပြီမဲ့အာအာအာပြီမဲ့အပျော်ဦးတော့ပျော်လို့ရတယ်တရားကြတော့နာလို့သွားပြီအဲ့ကိုကိုယ်တိုင်အာအာလေးမွေးသွားဘယ်လိုလုပ်ကိုကိုယ်တိုင်ငရဲရောက်သွားဘယ်လိုလုပ်ကိုကိုယ်တိုင်ဗုဒ္ဓဘာသာမဟုတ်တဲ့ဓိပြင်ဘာသာတွေရောက်သွားဘယ်လိုလုပ်စောင်းရတာကလွဲရမယ့်ဥစ္စာတွေကအများကြီးခုတဲ့နေတဲ့အချိန်လေးမှာခင်ဗျားတို့မလာတာကိုကိုကိုတော့မှန်နေထင်ဦးပါပဲဘလူပါဗျာဘလူလာတော့လာကြတာသိတော့သိတယ်အိမ်ကဘလူဖြစ်လို့ဩခက်လိုက်တဲ့ဖြစ်ချင်းနဲ့
အဲ့ဒါကိုကိုကိုမှန်နေထင်းနေတာတောင်ကြီးရတဲ့ဘုမာကြီးတွေဥပုပ်တွေဗုဒ္ဓဘာသာတွေဥပုပ်နေဥပုပ်မဆောင်မြင်တာဘာဖြစ်လို့လဲကိုကိုကိုဈေးတွေရအရေးကြီးလို့ဖောက်တယ်အရေးကြီးလို့အရေးကြီးတွေအကျိုးပေးတော့မလို့ဟာတရားနာတော့အကျိုးပေးတာ तू မသိဘူးလက်ထဲငွေရတာအကျိုးပေးတယ်ပြောနေတယ်ဒါကြောင့်ခုဒီနေ့တရားနာလိုက်တာဘုန်းကြီးကူပြောတာလေးတွေအလုံးတရားနာပြည့်တတ်မှာတကယ်လိုအပ်တဲ့အသည့်တွေရသွားတော့ဝမ်းမသာကြဘူးလားကိုမနာမိတာကိုမှားတယ်လို့သိဖို့လိုတယ်မှန်တယ်မထင်ညာနဲ့ရလာအေးအဲ့ဒါလေကဲကုတော့တရားနာခွင့်ရသွားတယ်ကဲနာခွင့်ရတော့ဘာဖြစ်တော့ပြောရတော့မှာမို့နော်ပြောရမယ်တရားအဲ့တော့ဆိုလို့ရင်ကတရားနာခိုင်းတာဘာဖြစ်လို့တုံးလို့မေးလို့ရှိရင်ဟောဒီတရားနာပြည့်တတ်ဘဝတွေကိုကြည့်လိုက်ဟင်ဘုံကြီးလည်းဘဝပဲရေထဲကငါးတွေရောကျွဲတွေရောစိတ်တွေတိရစ္ဆာန်တွေအားလုံးလည်းဘဝတွေရတယောက်နဲ့တယောက်တူသလားဟာလေးချောင်းတော့ကြည့်ဟာဟိုမှာသူများတတ်ဖို့ဆွဲသွားပြန်ပြီမငူနဲ့ပါမှာပဲဘဝဟာဟိုမှာသူများနှိမ့်ဆက်ခံနေရတယ်ပစ္စည်းရှိတဲ့လူကပစ္စည်းမရှိတဲ့လူနှိမ့်ဆက်တယ်ပစ္စည်းမရှိတဲ့လူလည်းဘဝပဲရှိနေတဲ့လူလည်းလှနေတဲ့လူရောအဘာဖြစ်တာတော့ဘဝတွေတရားပြမှာဖန်ဆင်းတာလားဟုတ်ဘူးဒီမှာကြည့်ဓမောဝေရက္ခတိဓမ္မစာတရားနာမတရားပါမေတဲ့လူတွေကတရားပါလာတဲ့ဘဝနဲ့တရားမပါတဲ့ဘဝခိုးဘက်ကနေသေလိုက်တယ်ဒီဘက်ကိုရောက်လာပြီအဲ့ဒါဘာပါလာတရားပါလာတဲ့ဘဝကအစင်းကိုပြေးနေတာပဲရုပ်လည်းအစင်းပြေးတယ်အတန်လည်းပြင်းတယ်ဇီဝလည်းရှင်ပြေးအသက်လည်းရှိတယ်ကျမ်းမာရေးလည်းကောင်းတယ်အဲ့ဒါဘာပါလို့အဲ့ဓာရီချုံယွန်းသွားပြီမွေးကြဲကဒိဋ္ဌံဖြစ်ပြီဆိုကြဲကွာ तू လူပြေတုံးကဘာမပါဘူးဘဝတစ်ပါးပြောင်းသွားတော့တရားပါမလားတော့ဘလို့ဖြစ်သွားဒိဋ္ဌံဖြစ်တဲ့ဟုတ်ငါအိမ်ရှင်းပြီဗလားဟဲ့ပြောမြတ်အိမ်သားတွေရှင်းပြီဗလားဟောသူများခိုင်းပါအဖွားကြီးဖြစ်ပြီ16နှစ်သားခိုင်းနေတရားမပါတဲ့ဘဝတော့သူများခိုင်းပါလုံးဝမပါရင်သူများခိုင်းလို့ရမယ်သူများတတ်ရင်တရားဒါတရားမပါတရားမပါတဲ့လူကသူများခိုင်းတာလောက်ရပါပဲပညာမသင်နိုင်ငွေမရှိယောဂထူတယ်ဒါတရားမပါကြတာဒါပြန်ခင်ဗျားတို့လည်းပဲဒီနားမှာယက်တီနေမှာလားဒီနေ့ကျဘဝတစ်ပါးပြောင်းအောင်မှာလားဒါပြန်ကိုယ့်နောက်ကဘာပါလာဖို့လို့လို့ဟန်ချင်းကြီးတွေငကကြီးတွေကပါလို့မရဘူးမရှာရဘူးလားရှာပါသူတို့ရှားသလိုရှားလဲရှားပါနားလဲနားပါဆိုလိုရင်ကဘဝတွေ क्वे ပြားနေတာအောက်တန်းကျနေတာဘာမနာလို့ဘာမပါတရားမပါဘူးဆိုရင်တော့သူများခိုင်းပါဖြစ်မယ်သူများတတ်ရင်အခုဗမာပြည်မှာလဲသူများခိုင်းတာလုံနေရတဲ့ဘဝတွေမိန်းကလေးတွေဖြစ်ပြီတရားမပါတော့ခံရတာပဲအနိုင်ကျင့်ခြင်းကိုခံရတယ်အဲ့တော့ဘုန်းကြီးတို့အစိမ့်မကောင်းနောက်ဆုံးဝတ္တိကျတိတင်းခေါ်သွားတာအဲစိတ်မကောင်းသို့တော့တရားမပါတဲ့ဘဝဆိုလို့ကြည်နေရတာတရားပါမလိုက်ဘယ်သူမှကယ်လို့ဖျားတောင်ကယ်လို့မရဒါကြောင့်ကိုနောက်မှာတရားပါဖို့တရားနားလိုက်စမ်းပါလက်ခံလာဩဆရာသမားတို့ဘုံမှာဒီလောက်တော့မြင်တော်မူတာဟုတ်တရားနာစေခြင်းနဲ့ဆိုတာအဲ့ဒါပဲတရားနာမှာတရားပါခုလုံးလုံးစေပြောကြည့်အောင်နော်ဟောဒီတရားနာပိသက်ကြီးဒီဗုဒ္ဓကဘာဟိတအသင်ကသာသနာဟိတအသင်ကကိုမြင့်တို့အုပ်စုတွေပေါ့လေအကုန်လုံးပေါ့တရားပွဲကျင်းပလိုက်တယ်ဆိုတော့တရားနာဖို့ကျင်းပလိုက်တော့အဲ့ဒီတရားပွဲကျင်းပပြီဆိုကြရလှူတဲ့အလုပ်တွေဝေယဝဆက်လုပ်တဲ့အလုပ်တွေမိစက်တွေငှားတဲ့အလုပ်တွေဆက်ရိုက်တဲ့အလုပ်တွေအတန်ချက်ဆက်အလုပ်တွေတရားနာပိသက်သွားခေါ်တဲ့အလုပ်တွေအဲ့ဒီကုသိုလ်တရားတွေဟာသူတို့နောက်ကိုစုပုံပြီးတော့ပါမလာဘူးလားဒါတရားကြောင့်ပါတာတကယ်လို့ဒီတရားဝဲမလုပ်ဘူးတရားဝဲမလုပ်တော့ဘူးတရားလည်းမနာကြောက်လို့ခုလုတ်တဲ့ကုသိုလ်တွေကိုနောက်ပဲအဲ့ဘာနဲ့လုပ်မှာဟိုဘက်ကရှင်းတယ်နော်နောက်ကတကတော်မလေးရောနားလေကြကုဘဝလေးလူမြင်ရင်ဟဲကွာမင်းကလေးချောတာဟေးကြည့်ရမသူ့ကြည့်ရတာဟေးစိတ်ချမ်းသာရတာအဲ့ဒါသူ့မျက်နှာမှာကွာသူ့ဘဝမှာလူမြင်ရင်ချစ်ခင်နေပြီဆိုကြတဲ့သူ့နောက်မှာဘာပါလာဘာလို့ပါတာလဲမှန်တာပေါ့ဗျာအဲကြောင့်ခုနကဓမ္မကြီးတွေကဘုန်းကြီးကိုလျှောက်တယ်အိမ်ကြွပါဗျာတရားအိမ်ယူတော့အစင်းသိမ်းပါဗျာကောင်းပါပြီ
တရားပါပြီအဲ့တရားပါတဲ့ဘုရားတကယ်အဆင်ပြေတယ်ဒီမှာဘာလို့လို့အတူတူရောင်းတော့ပညာအတူတူသင်ပညာအတူတူသင်စီးပွားရေးအတူတူလို့တရားပါတဲ့လူကပညာတတ်သွားတယ်စီးပွားတရားပါတယ်လို့စီးပွားရေးအောင်မြင်ပို့သွားတယ်တရားပါမလားဘူးသူများနှောက်ဆက်ထားတဲ့ပုဂ္ဂိုလ်ဒုက္ခပေးထားတဲ့လူကတော့သူစီးပွားလို့ဒုက္ခပေးမဲ့လူတွေတွေ့ပြီးတာမှတ်ပြီးတော့အဲ့ဒါဒုက္ခပြီးတော့တရားမပါတာမသိဘူးဒီလူတွေကငါတို့မနာလို့လို့ဖြစ်တာကွာငါတို့ကြီးပွားတာဘာဖြစ်တာကွာအေးမင်းတရားမပါတာမင်းဘယ်နဲ့လုပ်မလဲအဲ့ဒါကြောင့်တရားနာမတရားပါလာပြီဆိုရင်မပူနဲ့တော့အကုန်အစင်ပြေပြီးတာမှတ်ပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကြီးမျက်ရည်ကြားတယ်ဆိုတာကြားဘူးလားသူ့မှာဘာပါလို့ပြည့်စုံနေတာပဲတရားပါတရားမပါတဲ့ပုဂ္ဂိုလ်ကတော့လှုပ်လဲသူများဆွဆွဲတာနဲ့မီးလောင်တာနဲ့ရေမျောတာနဲ့ရှုံတာနဲ့သူများကဒုက္ခပေးတာနဲ့ဟိုကျွတ်တို့ယဟန်လောကပဲကြည့်ပါအောင်ယဟန်လောကဆိုတော့ဆရာတော်ဗျာအเจ้าကမရှိသေးဘူးဒကမာကြီးကအလူခံလှုပ်ဆောင်မအောင်သင်္ကန်းကတော့မပြည့်စုံဘူးအเจ้าကလည်းအဲဂုရတိအเจ้าကမရသေးဘူးအဲတရားမနာရင်တရားမပါတရားမပါရင်တော့မပြည့်စုံဟောတခါတလေကြတော့တချို့မွေးလာပြီမွေးလာကြတဲ့အဖေမေကပြည့်စုံတော့ဗမာသိန်း4500 1000ဟောကလေးရတကလေးတွေပြောတာသူ့နောက်ကဘာပါလာဘာနာလို့တော့ရှင်းမလားဒါကြောင့်မလို့ဓမ္မဝေရကတိဓမ္မစာရီဓမ္မစာရီမြတ်စွာဘုရားတရားနာကျင့်သုံးတဲ့ပုဂ္ဂိုလ်ဟာဟဝေစင်းစေရကတိအဲ့ဒီတရားကပဲစောင့်ရှောက်ပါလိမ့်မယ်လို့ဓတ္တပံမှတ်သားနိုင်ကြကုန်ရာသတိအဲအလုံးမြေတရားဆိုတော့တိတ်ကြံကြာလွှင်လဲမကောင်းဘောဗျာဘုန်းကြီးကပြောစရာတွေလည်းများတော့ပြောစရာများတဲ့အကုန်ပြောနေရင်လည်းတိတ်ကြံကြာလွှင်ရင်မကောင်းဘောအေးလေအေးတယ်အလုတ်တရားလည်းရှိကြတော့မနေ့ဖြင့်ကြာမှကျူးစာပန်းသာဟောမယ်ဒီနေ့ညဟောကြအပ်တော်တရားသည်တရားနာမတရားပါမေးတဲ့ဆိုလိုရင်းကကိုယ့်နောက်ကဘာပါခြင်းလားတရားပါခြင်းတရားနာမတရားပါပြီဆိုရင်ရောက်ရဘဝစင်ပြေပြီကုတော့စိတ်မကောင်းတရားမပါတဲ့ဘုရားတွေကြည်ကိုနေရတာဘ누구ကနှိမ့်ဆက်လို့တွမင်းတို့ရင်မဟုတ်ထွက်ကျွတ်တော့ဘာမှလှုပ်လို့မရတရားပါတဲ့လူလာထိပါမင်းလှုပ်ကြည့်စမ်းဒါငါညမှာတို့ရွာသားမင်းသိမင်းဟောတရားပါလာတယ်စောင့်ရှောက်မယ်လူကအပြည့်တရားမပါတဲ့လူကတော့မတို့လားဝက်ရကောင်လှမ်းနေထိုးတာနဲ့အဲ့ဒီဝက်ဘက်ကနေတရားဆွဲတဲ့လူရှိလားဝက်မှာကူတော့ခံရနွားတွေလဲထုံးနေရေမတိုက်ဘူးဘဒူလာပြောလို့ရသူကသူငတ်သေးရင်သေးလေဘူးမှလာပြောလို့မရလူကြရေမတိုက်ပဲထားကြည့်ပါလားမရဘူးလေထောင်နေကြတယ်တော့မှအကျဉ်းသားဘာဖြစ်တယ်ညာဖြစ်တယ်ပြောခံရလူခွင့်ရေဟောတရားပါတယ်တရားမပါတဲ့ဘဝကြတော့ခံရတယ်အဲ့ဒါကြောင့်အလုံးပြည့်သာနောက်ဆုံးနိဗ္ဗာန်မရောက်တော့မှကိုယ့်နောက်ကတော့ဘာလေးပါဖို့လိုလို့ပါခြင်းနာမလေအခုဟောဒီတရားနာပြည့်တဲ့တရားပွဲပြီးပြီဆိုကြပါလို့ဟောဒီတရားနာဟောဒီတရားကကိုနောက်ပါသွားပြီနိဗ္ဗာန်ရောက်သူတော်ဆောင်းချောက်တော့ကဲဘလောက်ဟုတ်တယ်ထားကြောင့်ကြုံပြောတာကတရားနာစီခြင်းလေဆိုကြုံပြောတာမှန်မူလားအဲ့ဒါကမျိုးတော့အိမ်လေးကထွက်လိုက်ရတာကိုဘာဖြစ်အောင်မှာတော့ဝါသနာပါတဲ့လောက်ကြတော့ဘလောက်သွားတော့အကျိုးရှိတဲ့လောက်ကြသူများခေါ်တော့မလိုက်နိုင်ဘူးဆိုတော့ခမျိုးတို့ကိုကိုပြန်စင်းစားအောင်အိမ်ရောက်တဘောပါအဲကြောင့်ဒီနေ့တရားတော့တရားနာမှာတရားပါမယ်တရားပါရင်ဘလောက်ချမ်းသာတယ်ဆိုတာသိပြီပေါ့နော်ဟောတို့စိတ်မကောင်းတာတကယ်စိတ်မကောင်းကြတယ်နော်ဟာအလူကျွေးတယ်ကျွေးတယ်လာရမှမှမထိုးယူကျွေးဟာလာကျွတ်တို့အလူဖိတ်စားနေပါနဲ့ဖိတ်လို့အမေကမြေလာလာကလေးရောခေါ်ခဲကောင်းဖဏပေးကျွတ်တို့တိတ်ထားမှာစားရေကမုန်းတော့စားနော်လာစားမှာခင်ဗျားတို့လာလာဝမ်းသာတယ်ဗျာလာစားတာကိုကျေးဇူးတင်တာသူ့နောက်မှာဘာပါတယ်ဖိတ်တယ်နော်ဟိုဘလတ်စတေကောက်ပြီးတော့ဖြစ်စီသူများအိမ်ဖြစ်စီစားစရာမရှိရုပ်ကလည်းအဆင်မပြေရုပ်ကြည့်ရတယ်ရုပ်ကြည့်ရတာကအဆင်မပြေဘူးဆိုကြရတရားမပါဟာဟေးအောင်ဦးမစလူရီသားကျွေးနေကွာလာတော့ဒူးလဲသွားစားမယ်ဟိုကုန်းကတော့လာကြပါဗျာဖဏကလေးတွေထားခဲ့နော်ဟိုလူတွေလာတော့ဘာပြောလဲမင်းတို့ဘယ်ရောက်သွားအလကဖဏတခုတွေလှုပ်ပြီးလာကြပါဗျာစားကြပါဆိုလို့အဖိတ်ခေါ်ခံရတာလေ
ပဲလူပဲတော့မင်းတို့ပြတခုချဘူးကြီးကွာနင်ထုတ်ခါရာလေဘာဖြစ်တောင်လူလူချင်းတရားပါတဲ့ဘဝနဲ့တရားမပါတဲ့ဘဝကွာဒါကြောင့်မိန်းကလေးတွေတနာလို့မိန်းကလေးတွေဆိုပူတနာအောက်ကြတယ်သူများနှိမ့်ဆက်တိုင်းခံရဒါကြောင့်မလို့ရန်ကုန်မှာအထည်ချုပ်တွေလို့လာကမပြီးလဲခံနေရတာစော်ကားတာလည်းခံနေရတာဩတရားမပါလို့အမင်းကလေးဖြစ်ပြီဆိုကြတယ်တရားနေသွားလားနာကြစမ်းယင်းနေအသေးရေပြောနေခမည်းတော်ဆင်းအောင်ဆင်းရင်းနဲ့လှူနေတဲ့ငွေလေးကိုလိုရင်လို့လားမဟုတ်ဘူးဒါသိဖို့လိုတယ်အသိပေးခြင်းလို့လာတယ်သဘောပါလားအလုံးကျင်းနဲ့ပလားဒါပေမဲ့ဖိုးထောင်လို့လည်းမမေ့နိုင်ဘူးနော်ဒါလည်းပါနေတယ်မဟုတ်ပါဘုံညာရည်စရာပြောပြတာပါကဲကိုမြင့်တို့ကျင်းနဲ့ပလားနောက်ကတည်းကတော့မှဒီတော့သဘောပါဘူးလားဒါမနေ့ဖြင့်လာနာတာဘုံကြီးအတွက်လို့မယူနဲ့နော်ကိုလူလို့ကိုလာနာတယ်နော်ဒီအတိလေးတွေမလိုဘူးလားလိုသလားမနေ့ဖြင့်ကျတော့တက်တဲ့နည်းနည်းလေးနဲ့သွားလိုက်မယ်နော်ဒီနေ့တော့အခြေခံလေးကိုကင်လိုက်ပါတယ်တရားနာမှာတရားပါမယ်တရားပါတဲ့ဘဝကမျက်နှာကြည့်လိုက်တာနဲ့သိပါတယ်နော်တရားပါတဲ့ဘဝသိကောင်းတယ်တရားမပါတဲ့ဘဝတော့မြင်ကလေးကလှူခြင်းတန်းခြင်းစိတ်မရှိတော့ပါပေးခြင်းကန်းခြင်းစိတ်သူ့မှာကိုတရားကမပါဘူးအရင်တုန်းကတုတ်တန်တစ်ခုရှိတယ်နော်တရားမပါဘဲနဲ့သေးလာတာလူတော့လူဖြစ်တယ်သူမွေးကလေးကမိသားစုအရင်မွေးသွားတာမွေးပြီးတော့တရွာလုံးမွေးချင်သူကိုယ်တိုင်တရားမပါတော့အတိုင်းအဝိုင်းမှာခံရတယ်ဒါကြောင့်တချို့ကပြောကြတယ်ဘလို့ပြောတော့ဆိုတော့လူမုန်းရင်ရှောင်လို့လို့တယ်ကံမုန်းရင်ရှောင်လို့တယ်အောင်တရားပါအောင်လို့ကြတချို့ကြကြတဲ့ဘုန်းကြီးတို့ကလည်းစွန့်စားတော့ဟာဆရာတော်ဗျာတပီတို့ဟောဒီသမီးလေးဟောဒီသားလေးမွေးကြတဲ့ဇီးဘွားတက်လာတာဒါပြန်ဒီသားသမီးလေးတော့မှဘာပါလာလားဟာဒီကလေးမွေးကြတဲ့အိမ်ကြီးလောက်တာပဲအဲ့ဒါကြောင့်ဇတ်တော်တစ်ခုမှာအဲ့ဒီကလေးမွေးသည့်နေရာစပြီးတော့အဲ့ဒီကလေးလည်းဆင်းရဲမိပတည်းလည်းဆင်းရဲနောက်ဆုံးတရွာလုံးဆင်းရဲနောက်ဆုံးမိဘကနှင်းကိုထုတ်သွားတရားမပေါသူများလှူတာကိုလုံးဝမကြိုက်ဘုန်းကြီးဆိုလဲကိုယ်ပဲလှူစေခြင်းနဲ့သူများလှူတာမကြိုက်အဲ့ဒါဟာတရားမပေါသူများကိုယ်လဲမလှူခြင်းဘူးသူများလှူတာကိုလဲမကြိုက်ဘူးဆိုကြတဲ့ဒီလူနောက်မှာဘာမှပါတော့တရားအကုန်လုံးမဟုတ်သေးဘူးနော်ဒါနတစ်ခုပဲမပါတာအဲ့ဒီတစ်ခုမပါလိုက်တာနဲ့သူလဲမွဲတယ်တရွာလုံးလဲမွဲသွားတာတရားမပါတဲ့ဒုက္ခအဲ့လိုပတ်ဝန်းကျင်မှာအတိုင်းအဝိုင်းကသိစကားပြောတယ်လူကိုပေါင်းတာကိုကံကိုပေါင်းတာကြို့အရင်တော့ကဖဲရကြတယ်ကစားကြတယ်ဆိုရင်နိုင်နေတဲ့ကောင်ကန်ကောင်းလို့ပဲအဲ့ဒါသူ့နောက်တာလိုက်လို့အဲ့လိုရှိတယ်အဲ့တော့အားလုံးပဲတရားနာကြပါအတိတရားတွေရပါလိမ့်မယ်ဒါအပျော်ပေးတာလားအတိပေးတာလားအတိပေးတာမလူချင်းဘူးလားလူချင်းလုံးလိုက်စမ်းပါနော်ဒါဒီနေ့အစရှိပါတယ်အဲ့ဒါကြောင့်ဒီနေ့မင်းပြင်ဝါကောင်မဆရာတို့နည်းနည်းလေးစောခြင်းနေဗျာအချိန်လေးရအောင်လို့ကိုမြင့်တော့နော်နည်းနည်းလေးစောစောလေးလာပေးနိုင်အများများနာရတာပေါ့နော်ဘုန်းကြီးမင်းပြင်တော့ပြန်ပါပါဒီနေ့ကတော့ပြန်မှာမဟုတ်ပါဘူးအဲ့ဒါကြောင့်အာလုံးတရားနာပြေတံအခုတရားနာနေတာညောင်းနေ၊ကြိုက်တယ်၊စီကုံနေ၊အဝေးရလာတယ်၊နှင်းနေကြတယ်၊ဝါသနာပါလို့ထိုင်နေတာလားအကျိုးရှိလို့နားနေတာလားအကျိုးရှိလို့နားဝါသနာပါတဲ့အလုပ်ကိုဖြတ်လိုက်စမ်းပါအကျိုးရှိတာလုပ်လိုက်စမ်းပါဘုန်းကြီးပြောချင်တာနော်သဘောကျကြလားဒါပြန်ကိုဘုရားလည်းနိဗ္ဗာန်ရောက်သည်နိဗ္ဗာန်ရောက်ခြင်းလည်းဆိုရင်ကိုနောက်ကဘာပါနေရမလဲတရားဆိုတာအလိုလိုပါမလားကိုနာမကိုပါမလားကိုမနိုင်ကိုတော့မပါဘူးမပါရင်သူများနှိမ့်ဆက်တိုင်းခံရသူများတိုက်ရင်ခံရလိမ့်မယ်အဲ့လိုမဖြစ်ရအောင်လို့ပါနာခိုင်းတာကဲအလုံးကျေနပ်ကြပါလားကဲဒီနေ့တရားပါတရားတယ်လို့တရားနာမတရားပါမယ်အဲ့ဒီအဆက်ကိုမနေ့ပြန်ကြမှာဆက်ခေါ်ကြအောင်နော်ဧဝံယသူတေတိတမြတ်စွာဘုရားဟောတော်မူသောဓမ္မတရားတော်၏သူနံသူနာတော်မူနေကြပါစေကုန်သတည်းသူနေတဝါနနာတော်မူနေကြကုန်သည်ပြည့်ပြည့်ဒုက္ခသစ္စာဒုက္ခသစ္စာပရိသနာတုပိုင်းခြားသိတော်မူနေကြပါစေကုန်သတည်းသမှုရိယသစ္စာသမှုရိယသစ္စာဥပဇံတုပဲဆုံးတော်မူနေကြပါစေကုန်သတည်းနိရောဓသစ္စာနိရောဓသစ္စာဥသ္စီကရုဏတုမျက်မှောက်ပြုတော်မူနေကြပါစေကုန်သတည်းမဂ္ဂသစ္စာမဂ္ဂသစ္စာဘာဝနာကိုဘာဝယံတုတရားနာမတရားပါအောင်အပတ္တကုကြိုးစားနာကြပွားများအားထုတ်တော်မူနိုင်ကြပါစေကုန်သတည်
ဒီငါရေးစက်ချပြန်ဟယ်လိုအားလုံးတော့တရားကျင့်ခင်စိတ်ကောင်းဝင်ကြတဲ့တရားနာပိဋကပေါင်းတို့ခင်ဗျာယနေ့ညကြာပွဲမှာကျားဓမ္မချင်းမြင်တော်မူလို့ကျားတော်ဘုရားကြီးအားဓမ္မဗုဒ္ဓဝိတုငွေမြတ်စကတ်တွင်နေမှာပုရကဘာသန္ဓရဟိတနမမတ္တိလူတန်းငွေ9သိန်းကျပ်ယနေ့ညတရားနာပိဋကများလူတန်းနဲ့အလူငွေစုပေါင်းဟာ38,800ကျပ်သူစုပေါင်း38,800ကျပ်ကိုကျွန်တော်တို့အကျိုးဆောင်များကနေပြီးတော့စကတ်လူတန်းမှာဖြစ်ပါတယ်ဆရာတော်ဘုရားကြီးရဲ့ဘဘကကူစားဦးကူမိကနေပြီးတော့လက်ကပေးပိုင်ရန်ဖြစ်ပါတယ်ခင်ဗျာကာတာဒုခေါ်တယ်တာဒုတာဒုသာဓုပါဘုရားသာဓုခေါ်ကြကဲဤစကြမယ်ယခုကဲ့သို့လူရညာတဲ့အသည့်ဒီဆက်ကြတာကောင်းကြတယ်ဤဘုရားကဘာသာသနာပြုဖွဲ့ဤတရားဝဲဖြစ်မြောက်ရဲ့တိန်နေကြောင်းနေလဲလှူရကြတဲ့အဖွဲ့မှန်သိတယ်ဘုရင်လူဟာဒီဘုရားကဘာအသင်းတောင်းကြီးမှာနောက်နှစ်ကိုတရားဝဲဖြစ်လို့ကလည်းထဲသုံးပါမဖြစ်လို့ကလည်းဘုရားကဘာသာသနာဟိတအသင်းကြိုက်တဲ့နေရာလှူဒန်းနိုင်ရန်အတွက်ဘုန်းကြီးရဲ့အလှူဒန်းငွေချက်3,000အားစေနာပြတ်သားစွာနဲ့ပြန်လို့ရလှူဒန်းပါတယ်အလုံးမြေသာသာဓုခေါ်ပေးပါကဲမနေ့ပြင်ကြမှာလဲတမျိုးဒီနေ့လဲရေစက်ချောင်းလိုက်ဆိုအရှင်ဘုရားတပည့်တော်တို့သည်ယနေ့ယခုဝါသနာပါသောအလုံများကိုဖြတ်တောက်၍အကျိုးရှိသောအတိပေးသောတရားတော်များကိုနာကြပါ၏အောင်မြင်ပါ၏ဤကုသိုလ်ဤစွမ်းအားတို့ကြောင့်ဥခြင်းနာခြင်းသိခြင်းတို့ဤကင်းရမှန်မြတ်နိဗ္ဗာန်ဤထောက်ပံ့သည်ဖြစ်ပါစေသားအရှင်ဘုရားဤကောင်းမှုဤအဖို့အစုကိုကိုးဆောင်နဲ့ကြောင်းဆောင်နဲ့အိမ်ဆောင်နဲ့သာသနာတော်ဆောင်နတ်မြတ်နတ်ကောင်းနတ်ပေါင်းတို့အားအမြတ်အမြတ်ပေဝေငှ့ဤလုံဆောင်သောတတ္တဝါပေါင်းတို့သည်ကျွန်ုပ်တို့နှင့်ထတ်တူထမျှအမြတ်ရ၍ချမ်းသာကြသည်ကိုဖြစ်ကြပါစေကုန်သောအလုံးကြာကြသမျှအမြာအမြာအမြာယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြာကြသမျှအမြာအမြာအမြာယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြာကြသမျှအမြအမြအမြယူတော်မူကြပါကုန်လောပါဒုပါဒုပါဒုအလုံးတရားနာပိဋကကျမ်းမာလို့ချမ်းသာကြစေI'm not afraid to die.
ya le